cách bên này quên rồi kệ khôngมีรูปเดียว มันเอาส้มกินได้เอาส้มถ้าเอาส้มถ้าเอาอะไรเอาส้มเอา ไม่ดีชัดไม่ดีน่าพูดเลยพูดสาวว่า ကဲအားလုံးတည်သားခံယူပြီးပြီဖြစ်တဲ့အတွက်တရားဝဲပဲဒီမှာပဲစကြမယ်ကဲအားလုံးစကြရအောင်ယနေ့သာသနာတော်နှစ်2564ခုနှစ်လူတော်ဘောဇာတက္ကရာ1380ခုနှစ်ရသုလာဇန်4ရက်ခရစ်နှစ်2021ခုနှစ်ဇန်နဝါရီလ16ရက်စနေနေ့ညချမ်းချီရောင်တိုင်းဒေသကြီးလေကုမြို့နယ်ရဲမော်တပ်မြို့၌တည်ရှိသောမြစ်မဝိမဟာစီတောရရိပ်သာကြီးအတွင်း၌ဆရာတော်တရင်သုံးတော်မူရာအမိမိတာရွှေတို့စာကြောင်းတော်မှနေ၍အွန်လိုင်းမှတိုက်ရိုက်ချင်းမြင်အပ်သောဓမ္မသဘင်ဝဲအနိညာဓမ္မဒါနမှဒီလိုရှင်များဖြစ်ကြကုန်သောယေရှုရှင်ဘိဂီတော်လိုက်အားအမှုထား၍ဘယ်လိုသမျှဖြစ်ကြသောဘာဂီဥတောင်းဖေခင်ဘောအုံးမြင့်မောင်တို့ကိုယေရှု၍တိရိသရမတေဂီတော်မီမီအေသာသမီမြေမြင့်မြတ်အန္တဝါကုမ္ပဏီလိမိတက်မိသားစုကမတည်၍ဥပဂောဇတော်ရေးစန္ဒာမြိုင်တာကြီးမောင်ခန့်စောသားငယ်မောင်ခန့်သူရွှေလျာကုမ္ပဏီလိမိတက်မိသားစုဥဒေဝတော်တိတာဝဲအောင်မင်္ဂလာဆန်းဆက်မိသားစုဥထိနိုင်တော်မေသူရီမြင့်ဆွေသံမောင်တုတ္တနိုင်မောင်လင်းဖုံးမြင့်မိသားစုဒီမူကြီးဥအောင်နိုင်ကြီးတော်ချစ်ချစ်တွေ့သမီးကြီးမတ်သက်မှုနိုင်သမီးငယ်မဆုမြတ်နိုင်မိသားစုတော်စန်းစန်းမြင့်တော်တန်းတန်းမြင့်တန်နေမိသားစုများကဘဝရည်စပေါင်းဆက်၍ဆင်ရပါပူဇော်အပ်သောမြစ်မဝိဆရာတော်ဤဝေနိအကျိုးဓမ္မပူဇာတပင်ဝဲဟောကြားအပ်သောပုဂ္ဂလပညာပါဠိတော်နှင့်ယေဇပကရဏအထာဂရပုဂ္ဂလပညာအထာဂရအဖွင့်ဧဟုတော်အထာဂရနှင့်မဟာဝကပါဠိတော်ဇာတကပါဠိတော်အထာဂရတို့၌လာရှိသောပါဠိတော်ဆိုမိများနှင့်ဒီဂီတိခောသလဇတ်တော်ကိုခြေကတန်စာစဉ်ဟောကြားအပ်သောမိဘစကားရင်မာထားပါအမည်ပေးသောတရားတော်ပြိတ္တိပါတရားနဲ့မိဘစကားရင်မာထားပါတရားတော်ကိုမောကြားပြီးမနာကြားပြီးတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကြီးနဲ့တကွအနန္တောနန္ဒ၅ပါးရဲ့ဂုဏ်ကျေးဇူးကိုအာရုံပြုပြီးတော့ဗုဒ္ဓဂုဏ်ဤသောဝညီစတဲ့အနန္တောနန္ဒ၅ပါးမြတ်ဗျာဘုရားရှိခိုးကိုသာမြတ်ရွတ်ဆိုပြီးတော့ဓမ္မတရေဖွင့်ကြရအောင်အလုံးလောလေးတွေချီမယ်ညလွာလေးတွေခြားထားပြီးတော့နှုတ်ကလည်းရွတ်တယ်လို့စိတ်ကလည်းညွတ်ပြီးတော့ဒီကြလေးပူဇော်ကြရအောင်ဗုဒ္ဓကိုယ်ဤသော
ရှိခိုးပါဤဖယားဓမ္မခေါ်ဤသောအညီယောညီမြတ်နုလက်ဆုံးမို့ရှိခိုးပါဤဖယားသံဃာခေါ်ဤသောအညီယောညီမြတ်နုလက်ဆုံးမို့ရှိခိုးပါဤဖယားမိဘကိုဤသောအညီယောညီမြတ်နုလက်ဆုံးမို့ရှိခိုးပါဤဖယားဆရာကိုဤသောအညီယောညီမြတ်နုလက်ဆုံးမို့ရှိခိုးပါဤဖယားသာဓုသာဓုသာဓုကဲတရားနာမည်လေးပြောကြပါအောင်အသာဖွင့်ထားတဲ့လူတွေပါတရားနဲ့ဘိဗစကားရင်မာထားပါတဲ့ပြောကြည့်ပါဘိဗစကားရင်မာထားပါတွေပေဘေကဝေပုဂ္ဂလာဒုလဘလောကသမိတွေပေဘေကဝေပုဂ္ဂလာဒုလဘလောကသမိဘေကဝေပရိသတ်လေးပါးจิตจิตမိတော်တွေနေရကုန်သောဣမေပုဂ္ဂလာဤလူပုဂ္ဂိုလ်တို့သည်လောကသမိဟောဒီလောကကြီးထဲ၌ဒုလဘတွေ့ကြုံမှုရန်မြင်ရဖို့ရန်ခဲရင်လာပါ၏ဘုရားရှင်ကိုရောမြတ်ကြီးမိန့်တဲ့စကားလေးจิตจิตမိတို့တဲ့ငါဘုရားရှင်ကိုရောမြတ်မိန့်ကြမဲ့ဟောဒီလူပုဂ္ဂိုလ်နှစ်ယောက်တို့သည်ဒီလောကကြီးထဲမှာဖြင့်မင်းတို့အလုံးအတွက်တွေ့ရဖို့ရန်လေခဲရင်နဲ့မြင်ရဖို့ရန်ကြုံရဖို့ရန်လေခဲရင်ပါလေလောကကြီးမှာတွေ့ကြုံဖို့မြင်ရဖို့ခဲရင်တဲ့ပုဂ္ဂိုလ်ဘယ်နှယောက်လဲနဲ့နှစ်ယောက်တဲ့ကတမေတွေငါဘုရားရှင်ကိုတော်မြတ်မိန့်ပြလိုက်တဲ့အဲ့ဒီပုဂ္ဂိုလ်နှစ်ယောက်ကဘယ်သူတွေလဲဆိုရင်နံပါတ်1ပုဗ္ဗကာရီမိမိရဲ့အပေါ်မှာရှေးဥစွာကျေးဇူးပြုတဲ့ပုဂ္ဂိုလ်ဒါလေးကိုနောက်ထပ်နားလည်ပြောရင်မိမိရဲ့အပေါ်မှာဗာမျောလင်းကြမှာမထားဘဲနဲ့အရင်ကျေးဇူးပြုခဲ့တဲ့ပုဂ္ဂိုလ်ဟောဒုက္ခအိမ်မှာမိမိရဲ့အပေါ်မှာဗာမျောလင်းကြမှာမထားဘဲနဲ့အရင်ကျေးဇူးပြုတဲ့ပုဂ္ဂိုလ်တဲ့နံပါတ်1ကနံပါတ်2ကကတိညုတကတဝေတိမိမိအပေါ်မှာသူတစ်ပါးပြုမှုတဲ့ကျေးဇူးတရားကိုသိလဲသိတဲ့အတိုင်းလဲပြန်လဲပြီးဆက်တဲ့ပုဂ္ဂိုလ်နံပါတ်2ပုဂ္ဂိုလ်ကမိမိပေါ်မှာသူတစ်ပါးပြုတဲ့ကျေးဇူးတရားကိုသိလဲသိတယ်တဲ့သိတဲ့အတိုင်းလဲပြန်လဲပြီးဆက်တဲ့ပုဂ္ဂိုလ်ဒါလို့ဆိုရင်နားလည်ပြီမို့လားဘုရားကာရီမိမိရဲ့ပေါ်မှာဗာမြော်လင်းခြင်းမပထားပဲနဲ့မိမိကိုရှေးဥစွာအရင်ကျေးဇူးပြုခဲ့တဲ့ပုဂ္ဂိုလ်ကတိညုတကတဝေတိမိမိရဲ့ပေါ်မှာသူတစ်ပါးပြုမှုတဲ့ကျေးဇူးတရားကိုသိလဲသိတယ်သိတဲ့အတိုင်းလဲပြန်လဲပေးဆက်တဲ့ပုဂ္ဂိုလ်ဘေကဝေပရိသတ်လေးပါးจิตจิตမိတို့တွေနေရကုန်သောဣမေပုဂ္ဂလာဤလူပုဂ္ဂိုလ်တို့သည်လောကသမိဟောဒီလောကကြီးထဲမှာဖြင့်ဒုလဘတွေ့ပြေဖို့ရန်တွေ့ကြုံရဖို့ရန်အလုံးကိုခဲလာပါပေ၏ဤဒီသို့ဘဂဝါဘုံသော6ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်
Aosa karuna shidwa metta aphe meyyaro muge babi dati. Nasaya lo dobe dan nale tabi loka idema tuya jungya nyiya punya kaya ne bobo badai myu be si de. Na myu ne yauk be si de yo ba na myu be si de. Na myu ne yauk be si de. Ero number 1ကမိမိပေါ်မှာဘာမြောင်နေညမှာမထားဘဲနဲ့မိမိကိုအရင်ကျေးဇူးပြုခဲ့ဖို့တဲ့ပုဂ္ဂိုလ်တို့အားလုံးအခုတရားနာပရိသတ်နေတဲ့တရားနာပရိသတ်အားလုံးမှာမိမိဘဝမှာမိမိကိုအဲ့ဒီလိုမျိုးဘာမြောင်နေညမှာမထားဘဲနဲ့အရင်ကျေးဇူးပြုခဲ့တဲ့ပုဂ္ဂိုလ်တွေလောကမှာဘဝထဲမှာပြန်ရှာရင်ရှိလားမရှိလားရှိတယ်နော်ပြန်ရှာရင်ရှိပေမဲ့လို့ပြန်မရှာဘူးဆိုရင်သိနိုင်ပါမလားမသိနိုင်ဘူးရှိတာကတော့ရှိလားမရှိလားရှိတယ်ရှိပေမဲ့လို့သိအောင်မလုပ်ရင်ပြန်မရှာရင်မသိနိုင်ဘူးဟုတ်လားဒါဆိုရင်ပြိဿကြီးအဲ့ဒါဆိုရင်ပုပ္ပကာရီမိမိကိုအရင်ကျေးဇူးပြုတဲ့ပုဂ္ဂိုလ်ဆိုတာကကိုပြန်ဆင်ကြီးကြည့်ရမှာလားကိုဘဝကြီးဖြတ်သန်းခဲ့တဲ့အထဲမှာပြန်ရှာရမှာဘဝကြီးဖြတ်သန်းခဲ့တဲ့ထဲမှာပြန်ရှာရမှာစာမေအတန်ပိတ်နေတယ်ဘဝကြီးဖြတ်သန်းရတဲ့ထဲမှာပြန်ရှာရမှာဖြစ်တဲ့အတွက်ဒါကကိုရှာဖို့ကိုသိဖို့မလိုဘူးလားအဲ့ဒါကမိမိရဲ့သိတတ်မှုရှာမှုနဲ့ဆိုင်တယ်နံပါတ်1ပုဂ္ဂိုလ်ကြတော့ကတိညုတကတဝေဒီဆိုတာကသူတစ်ပါးကမိမိကိုပြုမှုတဲ့ကျေးဇူးကိုသိတဲ့အတိုင်းလည်းပြန်လဲပေးဆက်တဲ့ပုဂ္ဂိုလ်တဲ့အဲ့ဒီပုဂ္ဂိုလ်ကြတော့အပြင်မှာထွက်ရှာရမှာလားမိမိမှာပြန်ရှာရမှာအားလုံးဘဝကိုသုံးသပ်ကြည့်လိုက်ငါသည်ဒီကနေ့ဒီအချိန်ဒီငါဘောမှာကျေးဇူးရှိခဲ့တဲ့ပုဂ္ဂိုလ်တွေကိုငါသည်ကျေးဇူးကိုပြန်သိတဲ့ပုဂ္ဂိုလ်ဖြစ်ပြီလားနံပါတ်1ကျေးဇူးကိုပြန်သိတဲ့ပုဂ္ဂိုလ်ဆိုရင်ကတိညုတပုဂ္ဂိုလ်သို့တော့ကတိညုတပုဂ္ဂိုလ်ကသိုံလေးသိတာမဆက်သေးဘူးမပြီးသေးဘူးနံပါတ်2ကသိတဲ့အတိုင်းနဲ့အဲ့ဒီကျေးဇူးရှင်ကိုပြန်ပြီးကျေးဇူးဆက်လိုက်ပြီဆိုတာမှကတိညုတကတဝေဒီပုဂ္ဂိုလ်လို့ခေါ်တယ်ဒါဆိုရင်ကတိညုတကတဝေဒီပုဂ္ဂိုလ်ကအပြင်မှာရှာရမှာမဟုတ်မိမိကိုယ်ကိုပြန်ပြီးတော့ဆင်ញင်သုံးသပ်ရမှာငါသည်ငါရဲ့အပေါ်မှာကျေးဇူးရှိခဲ့တဲ့ပုဂ္ဂိုလ်တွေကိုငါပြန်ပြီးတော့ကျေးဇူးသိတဲ့ပုဂ္ဂိုလ်ဖြစ်ပြီလားဒါဆိုရင်သိတော့သိတယ်တဲ့မဆက်ရသေးတဲ့ပုဂ္ဂိုလ်တွေမှာပါနေသလားဓမ္မမို့ရင်သိတဲ့အတိုင်းလည်းပြန်ပြီးတော့ပြီးစနေတဲ့ပုဂ္ဂိုလ်တွေမှာပါသလားအဲ့ဒါကတော့ကိုယ့်ဟာကိုပြန်ပြီးတော့ပဲဆင်ញင်ပြီးတော့အမှန်သိအောင်ဆင်ញင်ရမှာဖြစ်ပါလေသဘောပေါက်ပြီလားအဲ့တော့အဲ့ဒီမှာကတိညုတကတဝေဒီပေါ့လေကိုယ့်ဟာကိုကျေးဇူးလည်းသိတဲ့အတိုင်းလည်းပြန်လဲပေးဆက်တတ်တဲ့ပုဂ္ဂိုလ်မျိုးဖြစ်နေပြီဆိုရင်ရသဗျာဟောတဲ့စကားလေးတစ်ခွန်းတော်တော်လေးဝမ်းမြောက်ဖို့ကောင်းတယ်ပတ္တထာတိဘေကဝေပုဂ္ဂလာယေကတိညုကတဝေတိနောဘေကဝေလူနာနိဗ္ဗာန်သုံးတန်ချမ်းသာရလိုကြညာအမျိုးကောင်းသားအမျိုးကောင်းသမီးအပေါင်းအိုးသူတော်ကောင်းတို့ရသဗျာစနေပြီခေါ်လိုက်တယ်အိုးသူတော်ကောင်းတို့တဲ့ယေကျေမျိုးကောင်းသားအမျိုးကောင်းသမီးသည်ကတိညုကတဝေဒီနောမိမိရဲ့အပေါ်မှာသူတစ်ပါးပြုမှုတဲ့ကျေးဇူးကိုသိတဲ့အတိုင်းလည်းပြန်လဲပြီးစတတ်ကြလေကုန်၏ထိုကျေးဇူးကိုသိတတ်တဲ့အမျိုးကောင်းသားယရဏအမျိုးကောင်းသမီးယရဏတို့သည်ပတ္တထာလုံနဲ့နိဗ္ဗာန်ချမ်းသာစံလည်းရနိဗ္ဗာန်တိုင်ပေါက်ရောက်စေတတ်သဖြင့်တကယ်ကိုမြင့်မြတ်တဲ့အမျိုးကောင်းသားအမျိုးကောင်းသမီးဟူ၍ဘဂဝါဘုရား၆ပါးသခင်ဘုရားရှင်ကိုရောမြတ်ကြီးသည်အဝဇာကရုဏာရှိသောမေတ္တာအဖြင့်မိန့်ကြားတော်မူခဲ့ပါပေသတည်း
nhất là bây giờ bên này ý để lúc ấy mà bố bà cả đi mimi của yên chỉ giúp cho để bố cô số ra lên về mimi cô đây ngã xa vui bi ở tiệm mà yêu em mình bố cô phía bà đây cái gì nhớ ra cái đó về đi bố cô số ra lên mimi cô đây tôi đã nói yên chỉ giúp cô tí lên tí để đây lên biển bi bi sa để bố cô mimi cô đây phía bà mìnhအဲ့ဒါလို့သူတစ်ပါးရဲ့ပြုဖို့တဲ့ကျေးဇူးကိုတည်လဲတည်ပြန်လဲပေးဆက်လိုက်ပြီဆိုရင်အဲ့ဒီအမျိုးကောင်းသားအမျိုးကောင်းသမီးဟာဆိုရင်တဲ့လူနဲ့နိဗ္ဗာန်သုံးတန်ချမ်းသာတဲ့လူချမ်းသာလူဘဝကြီးမှာနေတဲ့အချိန်မှာအဲ့ဒီပုဂ္ဂိုလ်ချမ်းသာကြောင်းအကျင့်ကိုကျင့်နေတာနဲ့အတူတူပဲဒီဘဝကြီးကတည်သွားရင်လည်းလူချမ်းသာတချမ်းသာကနေနိဗ္ဗာန်ချမ်းသာအထိလည်းပဲအဲ့ဒီကုသိုလ်ကံကသူ့ကိုစောင့်ရှောက်နိုင်တယ်။အဲကြောင့်မြတ်စွာဘုရားကမင်းတို့အားလုံးကတိညုတ္တကတ္တဝေတိသူတော်ဘာကမိမိကိုပြုဖို့တဲ့ကျေးဇူးကိုသိလဲသိတဲ့အတိုင်းလဲပြန်လဲပေးဆက်တဲ့ပုံကိုယ်တွေဖြစ်အောင်လုပ်ကြလို့ဒီလိုမျိုးပြင်ခဲ့ပါလေ။ဘုရားပေါ့နော်။ဒီကနေ့ဘုံဘုံတို့ဝိသေဝကျင့်ပါတယ်ဆိုတာအဲ့ဒါပါပဲကျင့်ပါရဲ့ကျင့်ပါစေနဲ့လောကလူတွေလှုပ်တယ်လို့ဘုန်းကြီးတွေလှုပ်တယ်လို့လှုပ်တာလေမှန်ပါလေဒါလောကထဲမှာဒါတွေကရှောင်ကွင်းလို့မရသို့တော့ရည်ရွယ်ချက်ကတော့အဲ့ဒါပါပဲမိမိပေါ်မှာကျေးဇူးပြုဖို့တဲ့ပုဂ္ဂိုလ်တွေကျေးဇူးကိုအာယုံပြုပြီးတော့ဘယ်လိုပေးဆိုင်ရမလဲဆိုတာကိုအာယုံပြုရင်းနဲ့ဒီကုသိုလ်တွေကိုဘုံဘုံတို့လုပ်တာဖြစ်ပါလေအဲ့တော့မြတ်စွာဘုရားကသူတစ်ပါးရဲ့ကျေးဇူးကိုသိတဲ့အတိုင်းနဲ့ပြန်လေပေးဆက်တဲ့ပုဂ္ဂိုလ်တွေဟာတဲ့ဒီဘဝချမ်းသာကြောင်းကိုလည်းကျင့်သုံးနေတာဖြစ်တယ်လို့သံဃာမှာလည်းလူချမ်းသာနတ်ချမ်းသာကနေနိဗ္ဗာန်ချမ်းသာရဖို့အထိအကောင်းဆုံးကုသိုလ်ကံကိုဖြည့်ဆည်းနေတာဖြစ်တယ်လို့မိန့်လိုက်တဲ့အခါမှာတို့အားလုံးဒီတိဖြာဘောကတိညုတ္တကတ္တဝေတိသူတစ်ပါးရဲ့ကျေးဇူးကိုသိတဲ့ဆက်လဲဆက်တဲ့ပုဂ္ဂိုလ်တွေဖြစ်နေဖို့မလိုဘူးလားလိုတယ်အဲ့ဒါကြောင့်သူတော်ရဲ့ကျေးဇူးကိုသိလဲသိဆက်လဲဆက်နေတဲ့ပုဂ္ဂိုလ်တွေဖြစ်ဖို့ဆိုရင်နံပါတ်1ပုပ္ပကာရီမိမိကိုအရင်ကျေးဇူးပြုခဲ့တဲ့ပုဂ္ဂိုလ်တွေကိုသိအောင်လုပ်ဖို့မလိုဘူးလားမိမိကိုကျေးဇူးပြုခဲ့တဲ့ပုဂ္ဂိုလ်တွေကိုသိမှသူတို့ကိုပြန်ပြီးကိုယ်ကကျေးဇူးဆက်လို့ရမှာပေါ့ကိုယ်ကိုပြုထားတဲ့ကျေးဇူးရှင်ကိုတော့မှအတိအမှန်ပြုပြီးတော့ကျေးဇူးရှင်ကိုသိအောင်မလုပ်ဘူးဆိုရင်ကျေးဇူးဆက်တဲ့ကတိညုတကတ္တဝေဒီအဆင့်ကိုရောက်ပါမလားမရောက်နိုင်ဘူးဒါကြောင့်မြတ်စွာဘုရားပုပ္ပကာရီမိမိကိုအရင်ကျေးဇူးပြုတဲ့ပုဂ္ဂိုလ်ဟာလောကကြီးမှာ၄ယောက်ရှိတယ်လို့မိန့်ကြားခဲ့တာပြောကြည့်မိမိကိုအရင်ကျေးဇူးပြုတဲ့ပုဂ္ဂိုလ်လောကကြီးမှာရှာတတ်မယ်မြင်တတ်မယ်ဆိုရင်ဘယ်နှယောက်ရှိတယ်၄ယောက်ဒါကဘုရားဟောနော်ဘုရားဟောကမှနောက်တဲ့ကိုကျေးဇူးရှင်တတ်မှတ်ပြီးသိမယ်ဆိုရင်အများကြီးပွားလို့မရဘူးလားရတယ်တကယ်ကတော့မဖြစ်မနေရတော့ပြိတ္တိဒီ၄ယောက်ကတော့မိမိရဲ့စိတ်ထဲမှာသိထားရမယ်သိတဲ့အတိုင်းနဲ့ပြန်လဲပေးဆက်ရမယ်အဲ့ဒီ၄ယောက်ကဘယ်သူတွေလဲဆိုရင်နံပါတ်1နားထောင်ကြည့်မာတာပိတရောဘေကဝေပုဗ္ဗဂရိနောဗုဒ္ဓတိတရောကတိညုကတဝေဒီနောဘေကဝေလူနဲ့နိဗ္ဗာန်သုံးတန်ချမ်းသာရလိုကြာညာအမျိုးကောင်းသားမျိုးကောင်းသမီးပေါင်းဥတ္တရောကောင်းတို့မာတာပိတရောမြေမွန်တောင်မကကျုတိမိဘနှစ်ပါးလို့ခေါ်တဲ့မွေးသမီးခင်မွေးသဖခင်တို့သည်ဥပ္ပကာရီမိမိရဲ့ဘဝမှာပထမဆုံးရလိုက်တဲ့အရင်ကျေးဇူးပြုတဲ့ပုဂ္ဂိုလ်တို့ဤပါပေ၏မိမိဘဝမှာပထမဆုံးတွေ့လိုက်တဲ့ပုပ္ပကာရီဘာမျောလင့်ချက်မှမထားပဲမိမိကိုအရင်ကျေးဇူးပြုတဲ့ပုဂ္ဂိုလ်ဟာတခြားမှမရှာနေတဲ့မြေမောတောင်မကကျူးတိဆိုတဲ့ဂုံတုနဲ့ပြည့်စုံတဲ့အိမ်ကအမေနဲ့အဖေပါပဲနံပါတ်1ပုပ္ပကာရီပုဂ္ဂိုလ်ကိုဘုရားရှင်ပြလိုက်ပြီဘယ်သူလဲအဖေနဲ့မိပဲတဲ့ရောလောင်းတို့တဲ့မင်းတို့ရဲ့အိမ်မှာမင်းတို့ကိုဝေးပြီးသားမင်းတို့ကိုကျွေးမွေးဆောင်ကြပေးခဲ့တဲ့အဖေနဲ့အမေတို့သည်မင်းတို့ရဲ့ဘဝမှာပထမဆုံးတွေ့လိုက်တဲ့ပုပ္ပကာရီနောကိုယ်ကိုအရင်ဆုံးကျေးဇူးပြုလိုက်တဲ့ပုဂ္ဂိုလ်တွေဖြစ်ကြပါပေကုန်၏ ဒါ
ဒါဆိုရင်နံပါတ်1တို့သိရမယ့်ပုဂ္ဂိုလ်သည်ငါဘဝကိုအရင်ဆုံးကျေးဇူးပြုခဲ့တဲ့ကျေးဇူးရှင်ဟာအဖေနဲ့အမေပဲဆိုတာကိုတော့အသေးသေးဆွဲနေအောင်မှတ်ထားဖို့မလိုဘူးလားလိုတယ်အသေးသေးဆွဲနေအောင်မှတ်ထားရုံနဲ့ရောပြီးပါမလားဒီမှာပဲတခါတည်းမြတ်စွာဘုရားမိတ်လိုက်တယ်နော်ဘယ်တော့တောင်မိတ်လိုက်လဲဆိုရင်အဲ့ဒီအမေနဲ့အဖေကိုကျေးဇူးဆက်ရမှာဘယ်သူတွေလဲဆိုတခါတည်းမိတ်လိုက်တယ်ဗုဒ္ဓဒီတော်အဲ့ဒီအမေနဲ့အဖေမွေးပေးထားတဲ့ကျွေးမွေးဆောင်ရှောက်ခဲ့တဲ့သားသမီးတို့သည်ဒါကဓာတ်ရိုက်လုတ်ကိုလုပ်ရမှာသားသမီးတွေအဲ့ဒီကနေမှနောက်တစ်ဆင့်မိဘတွေကစိုးစိုးမှကောင်းရင်သားသမီးကနေနောက်တစ်ဆင့်ညီတို့သည်နောက်တစ်ဆင့်မြစ်တို့သည်တဲ့မြစ်လောက်အထီးကတော့ဘဝထဲမှာအားလုံးတို့တွေတော်တော်များများရှိလားမရှိလားရှိလားမရှိလားရှိတယ်ဘုံဘုံအမေဆိုရင်အခုမြည်တွေရှိတယ်မြည်ကနေအခုမြစ်တွေရှိတယ်မြစ်တွေဒီမှာသူ့မြစ်အကြီးဆုံးကောင်ဆိုရင်အခုဆိုလို့ရှိရင်10တန်းတော့အောင်သွားပြီဒါအမေ89ရောက်တော့မြစ်ပါရှိနေပြီဒီတော့ပြောနေတာကအဲ့ဒီမိဘနှစ်ပါးကိုကျေးဇူးဆက်ရမယ်ဘယ်သူတွေဆက်ရမှာလဲဆိုရင်ဘုရားတခါနဲ့တိုင်းရဟောတာလေဗုဒ္ဓဒီတော်အဲ့ဒီအမေကမွေးပြီးတော့အပွေကကျွေးမွေးဆောက်ရှောက်ခြင်းကိုခံယူခဲ့ကြတဲ့သာသမီတွေမြေမြစ်တွေသည်တဲ့အမေနဲ့အဖေရဲ့ကျေးဇူးကိုသိလဲသိပြီးတော့ပြန်လဲပေးဆက်ကြရမယ်ပုံကိုယ်တွေဒီပါပြီဒါဆိုရင်မိဘနှစ်ပါးရဲ့ကျေးဇူးကိုအရင်ဆုံးသိအောင်ဆက်ရမှာသိတဲ့အတိုင်းလက်တွေ့ဆက်ရမှာဒီနံပါတ်1သာသမီတွေနံပါတ်2ဒီသာသမီတွေကမွေးပွေးလာတဲ့မြေတွေအဲ့ဒီမြေတွေကနေနောက်တစ်ဆင့်မွေးလာတဲ့မြစ်တွေအထီးတဲ့အဲ့ဒီလိုလေးလက်ဆင့်ကမ်းပြီးတော့ကျေးဇူးရှင်ကိုတိတက်ဆက်လိုက်မယ်ဆိုရင်တို့အားလုံးလူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာပြီးရစေနိုင်တဲ့ကုသိုလ်တွေကိုဆောင်ရွက်လိုက်တာနဲ့တူလားမတူလားအဲ့ဒီလိုမျိုးကြိုးစားဖို့မလိုဘူးလားလိုတယ်ဒီတော့နံပါတ်1ဒီစကားလေးကိုပြိဿပြန်ပြီးတော့သုံးသပ်ကြည့်နောက်တစ်ချက်ပြီးတော့မှဒါလေးပြန်လာမယ်ဒီနေ့အဲ့ဒီ၄မျိုးလုံးကိုအရင်ပြောလိုက်မယ်နံပါတ်1ကျေးဇူးရှင်မောင်စမင်းဘယ်သူလို့ထင်လဲကွာမင်းစိတ်ထဲမှာပြောကြည့်စမ်းပုံကိုကြည့်မိပေါ်မှာတော့တင်ဆုံးတာစမ်းစမ်းရကာယကံဝစီကံမြောက်ကူညီပေးခဲ့တဲ့ကျေးဇူးရှင်နံပါတ်1မြတ်စွာဘုရားမိန့်နေတယ်အာသရိယောပိဿာယဘိကဝေပုဗ္ဗကာရိနောအန္တေဝတိကာကတိညုကတဝေတိနောဘေကဝေပရိသလေးပါจิตจิตသမီးတို့အာသရိယောပိဿာယတလုံးတစ်ပါးသောသုံးပါးပဲပြည့်သွန်သင်ပေးတဲ့ကျေးဇူးရှင်ဆရာမြတ်တို့သည်ပုဗ္ဗကာရိနောမိမိရဲ့ဘဝမှာပထမဆုံးကျေးဇူးပြုလိုက်တဲ့ကျေးဇူးရှင်အစစ်ဧကံဖြစ်ကြပါပေကုန်၏နံပါတ်ကတော့စီနီယာတိုင်းသွားတာနော်နောက်တစ်မျိုးပြောမှာနံပါတ်2အနေနဲ့ဆိုရင်ကိုယ့်ဘဝမှာပထမဆုံးကျေးဇူးပြုခဲ့တဲ့အရင်ကျေးဇူးပြုတဲ့ကျေးဇူးရှင်ပါဆရာသမားတွေနံပါတ်2ကဘယ်သူတွေလဲဆရာသမားဆရာသမားတွေဆရာသမားဆိုရင်နည်းနည်းလေးချက်လိုက်ဆရာသမားဆိုတာပြိဿရဲ့ဒီလောကကြီးထဲမှာတို့ဘုန်းကြီးလောကမှာဧကုတ္တပါဠိတော်မှာမြတ်စွာဘုရားဟောတာလေဆရာဘယ်နှပါးတော်ရှိဆရာ5မျိုးရှိတယ်ဆရာဘယ်နှမျိုးရှိ5မျိုးရှိပါ5မျိုးရှိတယ်နံပါတ်1ကဥပိ္ပဇာစရိယပါဠိလေးပြောဖို့ပြောကြည့်စမ်းပါဓမ္မကြီးပြောလေတော့မမီဘာစရိယလဲဥပိ္ပဇာစရိယပြောကိုထင်းတယ်ဘာစရိယလဲပစ္စာစရိယပါဗျာကိုထင်းတယ်တော်တယ်ဥပိ္ပဇာစရိယဆိုမြင်မြန်နားလည်အောင်ပြောမယ်ကိုထင်းတယ်ဒုလဘဝတ်ပူတယ်မို့ပါဗျာဒုလဘဝတ်တဲ့အခါမှာရှင်သာမဏေပြုတ်ပြီးပြီဆိုရင်ဓမ္မမောရမခံခင်မှာဥပိ္ပဇာယောမိဗန္တိဟောဟိအရှင်ဘုရားဒီတပည့်တော်ရဲ့အပြစ်ကြီးအပြစ်ငယ်ကိုဆုံးမပေးတတ်တဲ့ဥပိ္ပဇေဆရာဖြစ်ကိုလက်ခံတော်မူပါဗျာလို့ဥပိ္ပဇေဆရာမယူရဘူးလားအဲ့ဒါကိုပြောတာသာမသိပေးဘူးနော်ကိုယ့်ဘဝယဟန်ဘဝရောက်ဖို့ရန်အတွက်
လောကမှာလူသားတယောက်ကအမေအဖေရှိမှတင့်တယ်လို့ပဲကိုရင်နဲ့ယဟန်တစ်ပါးသည်ဥပိ္ပစေဆရာမရှိရင်ဒါယဟန်မဟုတ်ဘူးနံပါတ်1ဥပိ္ပစေဆရာရှိရတယ်အဲ့တော့နံပါတ်1တို့ယဟန်တွေမှာပထမဆုံးကိုရင်တွေမှာပထမဆုံးတွေ့တဲ့ဆရာသည်ဥပိ္ပဇာစရိယဥပိ္ပစေပေးတဲ့ဆရာနောက်တစ်ခုကျတော့ဥပသံ္ပရာစရိယတဲ့ဥပိ္ပစေယူပြီးတော့ကမ္မဝကံဆောင်ပြီးတော့ယဟန်အဖြစ်ကိုတင်ပေးတဲ့ဆရာကိုဥပသံ္ပရာစရိယလို့ခေါ်တယ်ဆရာနှမျိုးရှိတော်ပြီနော်အဲ့ဒီတော့ယဟန်ပြည့်တော်ပြီနေတရာစရိယနေတရာဆိုနီးပေးလမ်းပြတဲ့ဆရာသမားဘယ်လိုဆရာလဲဘုန်းကြီးပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်အဲ့ဒါကြတော့ဆိုင်လာပြီနီးပေးလမ်းပြအာမင်းဒီအလောက်ကံကိုဒီလိုလုပ်ကွာဥမာတက္ကမကြီးဆိုရင်ဟဲ့မိမိနဲ့ဒီငါးကြောက်ကိုဒီလိုနော်ဟိုမှာဘိတ်ကိုမှငပိကြတော့ဘယ်ငပိကိုကြိုက်တာဘယ်သူတွေကဟောစသည်ဖြင့်ကိုယ်ရဲ့ကြွကျင်တဲ့လူတွေကဘယ်နေရာကကောင်းတယ်ဘယ်နေရာကမကောင်းဘူးဘလို့လို့ဘလို့နဲ့နီးပေးလမ်းပြရင်လေဒါပဲနေသိဆရာပဲတဲ့ဟုတ်လားဘုံဘုံတို့ပါလေဒီတည်းပဲတရားဟောဓမ္မဂတိကဟေးကိုတော့ဒီလိုရွတ်ဒီလိုဟောတယ်ဒီတုတ်တန်ဒီလိုကြက်ပြီးတော့ဒီလိုဟောရင်ဒီဟာကဒီလိုဟောကွာရတယ်လို့ပြောရင်စာသင်ပေးတာပုံပြီလို့နေတရာစရိယနီးပေးတဲ့ဆရာဒါကြောင့်မယ်နော်ဥပိ္ပဇာစရိယဥပိ္ပစေဆရာဥပသမ္ပရာစရိယကံဆောင်ပေးတဲ့ဆရာနံပါတ်3ကနေတရာစရိယနီးပေးတဲ့ဆရာနံပါတ်4ကျတော့ဥဒ္ဒေသာစရိယစာသင်ပေးတဲ့ဆရာဟောဆရာစာသင်ပေးတဲ့ဆရာနံပါတ်5ကျတော့ဩဝါဒစရိယတဲ့ကိုယ်ကိုလမ်းမမရောက်အောင်လမ်းမရအောင်အကောင်းတွေကိုပေါ်အောင်မကောင်းတာတွေတားနေအောင်ဩဝါဒဆုံးမပေးတဲ့ဩဝါဒစရိယပေါင်းတယ်ဆရာဘယ်နှမျိုးလဲ5မျိုးပါဆရာ5မျိုးတဲ့ဘုန်းကြီးတွေအတွက်ဆိုရင်ဆရာ5မျိုးလူတွေအတွက်ဆိုရင်နီးပေးတဲ့ဆရာရှိလားမရှိလားရှိပါနီးပညာပေးတဲ့ဆရာရှိတယ်နောက်တစ်ခုကဘာဆရာလဲဆိုရင်စာသင်ပေးတဲ့ဆရာမရှိဘူးလားဒါလူတွေနဲ့ကြောင်းတက်ခဲ့တာပဲဒီစာသင်ပေးတဲ့ဆရာနောက်တစ်ခုကဩဝါဒဆရာဆုံးမပိတ်ပြင်ပေးတဲ့ဆရာအခုလူတွေမှာအတွေးမှားနေတာဘုန်းကြီးလောကတော့တချို့တွေအတွေးမှားနေတာကကိုယ်စာသင်ပေးမှကိုယ်ဆရာလို့အတိမပြုတ်ကြတာတွေအများလားမများစာသင်ပေးတာမှာအက္ခရာတစ်လုံးနှလုံးသင်ပေးမှဆရာလို့ထင်ပြီးတော့အဲ့ဒီဆရာတော်မှာတချို့အတိမမပြုတ်လို့ဆရာနဲ့လမ်းတွေ့တာတော့ဆရာကအတိုက်ခံသွားတာလေအများကြီးပဲအဲ့တော့မြတ်စွာဘုရားခေါ်လိုက်တာအဲ့ဒါပဲခြေသားခြေသမီးတို့မင်းတို့ရဲ့အပေါ်မှာနှလုံးတစ်ပါးသာဆုံးမြတ်ပဲ့ပြင်းသွင်းတဲ့ပြီးတဲ့ကျေးဇူးခြင်းဆရာမြတ်နဲ့တကွာဟောဒီငါဘုရားရှင်ကိုတော်မြတ်မိန့်ကြားထားတဲ့ဆရာငါမျိုးတို့သည်ဘောဘကာရီတဲ့မင်းတို့ရဲ့အပေါ်မှာဘာမျော်လင့်ကြမှာမထားပဲနဲ့အရင်ဆုံးကျေးဇူးပြုတဲ့ပုဂ္ဂိုလ်တွေဖြစ်ပါလေဆရာသမားတွေကလည်းအရင်ကျေးဇူးပြုခဲ့တဲ့ပုဂ္ဂိုလ်တွေပဲဟုတ်ပြီလားပြီးတော့မှထပ်ဟောလိုက်တယ်အန္တေဝတိကအဲ့ဒီဆရာရဲ့အဆုံးအမတစ်မျိုးမျိုးတစ်ခုကိုတစ်ချိန်လေးကိုရယူလိုက်တဲ့တပည့်နေသည်ကတိညုကတဝေဒီနောဆရာရဲ့ကျေးဇူးကိုသီလဲသီပြန်လဲပေးဆက်တတ်ကြရလေကုန်၏ဘယ်သူတွေကကျေးဇူးဆက်ရမလဲဆိုရင်အန္တေဝတိကတပည့်ဆိုတာအဲ့ဒီဆရာနဲ့တစ်ချိန်တစ်ခါလေးပဲဖြစ်ဖြစ်အဆုံးအမခံယူမှုမဲ့စာသင်မှုမဲ့ဤပညာယူမှုမဲ့ဥပ္ပစေယူမှုမဲ့ကမ္မဝါစာခံမှုမဲ့ဆိုရင်အဲ့ဒီဆရာမျိုးကိုတကယ်သိတတ်တဲ့ပုဂ္ဂိုလ်ဆိုရင်သိလဲသိပြီးလက်တွေ့ပေးဆိုင်ရမယ့်ပုဂ္ဂိုလ်ဖြစ်ပါလေဟုတ်လားဟောဒါဆိုရင်နှမျိုးရသွားပြီနံပါတ်1ရဲ့နံပါတ်2ရဲ့နောက်နံပါတ်3နံပါတ်3ကျတော့ဘာလဲဆိုရင်ရာဇာနောဘေကဝေပုဗ္ဗာကာရိနောဘေကဝေပရိသလေးပါချက်သားချက်သမီးတို့ရာဇာနောတဲ့တိုင်းပြည်အုပ်ချုပ်မင်းလုံးတဲ့အုပ်ချုပ်သူတို့သည်ပုဗ္ဗာကာရိနောမိမိအတွက်ဘာမျော်လင့်ကြမှမထားပဲနဲ့ရှင်းဥစွာကျေးဇူးပြုခဲ့တဲ့ပုဂ္ဂိုလ်တို့မြည်ကြပါပေကုန်၏နံပါတ်3ကတော့ဘယ်သူကိုညွှန်လိုက်လဲဆိုမြတ်စွာဘုရားကိုနေတဲ့တိုင်းပြည်ရဲ့တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်ဟာကိုယ့်ကိုအရင်ကျေးဇူးပြုတဲ့ပုဂ္ဂိုလ်စာထဲမှာညွှန်တာတော့လေဘာညွှန်တာလဲဆိုရင်ဘီယံကင်းကင်းနဲ့နေနိုင်အောင်စာဝန်လေးကျမကြီးတွေအစဉ်ပြေအောင်ကိုယ့်ကိုအုပ်ချုပ်ပြီးစောင့်ရှောက်ပေးနေလို့
အဲ့ဒါဘယ်သူတွေကကျေးဇူးပြန်ဆက်ရမလဲဆိုတဲ့အခါကျတော့ရတ္တဝါတိကအဲ့ဒီတိုင်းနိုင်ငံမှာနေရတဲ့တိုင်းသူပြည်သားတို့သည်ကတိညုကတဝေဒီနောတဲ့မိမိရဲ့ပေါ်မှာကျေးဇူးတွေပြုခဲ့တဲ့အဲ့ဒီကျေးဇူးရှင်အုပ်ချုပ်တဲ့ပုဂ္ဂိုလ်ကိုကျေးဇူးကိုသိလေသိတဲ့အတိုင်းပြန်လဲပေးဆက်အပ်တဲ့ပုဂ္ဂိုလ်တွေပြည်ကြပါပေကုန်၏ပြန်ပြောရင်နံပါတ်3ကတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်နံပါတ်4လာပြီပြိဿယတထာဂတောဘေကဝေပုပ္ပကာရိနောဘေကဝေပရိသတ်လေးပါးจิตသားจิตသမီးတို့တထာဂတောတထာဂတခေါ်တွင်သဗ္ဗညုဘုရားရှင်ကိုယ်တော်မြတ်ကြီးတို့သည်ပုပ္ပကာရိနောမိမိရဲ့ပေါ်မှာဗာမျောလင်းချက်မှမထားဘဲနဲ့မိမိကိုအရင်ကျေးဇူးပြုခဲ့တဲ့ပုဂ္ဂိုလ်တို့မြည်ကြပါပေကုန်၏နံပါတ်4ကတော့အရေးကြီးတော်တယ်ပွင့်တော်မူတဲ့ဘုရားရှင်တဆူရဲ့ခေတ်မှာလူသားဖြစ်တဲ့တို့အားလုံးဒီဟောဒီတို့ခေတ်ဆိုရင်ဂေါရမမြတ်စွာဘုရားရှင်ဒီတဲ့ငါတို့ကိုဗာမျောလင်းချက်မှမထားဘဲနဲ့အရင်ကျေးဇူးပြုခဲ့တဲ့ပုဂ္ဂိုလ်ပဲနံပါတ်4အရင်ကျေးဇူးပြုခဲ့တဲ့ပုဂ္ဂိုလ်ကဘယ်သူလဲမြတ်စွာဘုရားဘုရားရှင်ကိုရောမြတ်ကြီးအဲ့တော့ဘုရားရှင်ကိုရောမြတ်ကြီးကျတော့ဘယ်သူတရားကျေးဇူးပြန်ဆက်ရမလဲဆိုတော့လေသာဝကမြတ်စွာဘုရားရဲ့အဆုံးအမကိုခံယူနေကြတဲ့ယဟန်ပရိသတ်တွေဒီကနေ့ခင်းတဲ့ပြောရင်သီလရှင်ဆရာကြီးဆရာလေးတွေလူအမျိုးသားဥပဒကဒကာကြီးတွေလူအမျိုးသမီးဥပဒကိဒကမကြီးတွေပရိသတ်၄ပါးတို့သည်ကတိညုကတဝေဒီနောယက်စွာဘုရားရဲ့မိမိပေါ်မှာတည်ရှိခဲ့တဲ့ကျေးဇူးဂုဏ်တွေကိုတည်လဲတည်ပြန်လဲပေးဆက်အပ်တဲ့ပုဂ္ဂိုလ်တွေမြည်ကြပါပေကုန်၏မြတ်စွာဘုရားရဲ့ဂုဏ်ကျေးဇူးကိုသိပြီးဆက်ရမှာဘယ်သူတွေလဲဆိုရင်မြတ်စွာဘုရားလက်ထက်တော်ကတော့ပြိဿ၄ပါးပေါ့လေယဟန်ပရိသတ်ဘေကုဏီမပရိသတ်လူအမျိုးသားဥပါဒကပရိသတ်လူအမျိုးသမီးဥပါဒကိပရိသတ်ပေါ့ဒီကနေ့ခေတ်ကြတော့ဘေကုဏီမရှိတော့လေယဟန်ပရိသတ်သီလရှင်ဆရာကြီးဆရာလေးပရိသတ်ဘုရားဘာသာဝင်လူအမျိုးသားဒကာကြီးတွေလူအမျိုးသမီးဒကမာကြီးတွေပရိသတ်၄ပါးကနေပြန်ပြီးတော့ကျေးဇူးကိုသိလဲသိဆက်လဲဆက်ရမယ်အလုံးနားလည်ပြီလားဒီတော့လောကကြီးမှာမြတ်စွာဘုရားမိန့်ခဲ့တဲ့ကျေးဇူးပြုခဲ့တဲ့ပုဂ္ဂိုလ်တွေနဲ့ပြန်ဆက်ရမယ်ပုဂ္ဂိုလ်တွေသူအတွဲနဲ့သူပေါ်မသွားဘူးလားပေါ်သွားပြီဒါဆိုရင်ဒီကနေ့ဘုန်းဘုန်းကရှေ့ဆုံးကတစ်ချက်ကိုပဲဟောလို့ရမှာနံပါတ်1မြတ်စွာဘုရားမိန့်လိုက်တဲ့တို့အားလုံးအတွက်ဘဝမှာပထမဆုံးတွေ့လိုက်တဲ့ပထမဦးဆုံးသောကိုယ့်ကိုအရင်ပြုတဲ့ကျေးဇူးရှင်သည်ဘယ်သူနဲ့ဘယ်သူလဲမိဘနှစ်ပါးမိဘနှစ်ပါးပဲဟုတ်လားအရှင်မရဘလို့ဖြစ်လို့ဘုရားကိုနောက်ဆုံးမှထားရတာလေစီနီယာရနောက်ဆုံးမှထားတာမဟုတ်တော့၄ယောက်တော့လေးပဲအတူတူပဲသို့တော့တို့ဘဝကိုပြန်ကြည့်လိုက်ဘဝမှာတွေ့တဲ့အခါဖယားနဲ့အရင်တွေ့သလားအမေနဲ့အဖေနဲ့အရင်တွေ့လားအမေနဲ့အရင်တွေ့တာပါဗျာအမေဖေနဲ့အရင်တွေ့တယ်ပြီးရင်ဆရာသမားတွေနဲ့မတွေ့ဘူးလားဟုတ်လားပြီးရင်ရာဇာနောတို့ငယ်ငယ်တုန်းကကိုကြည့်လိုက်သူရှင်ဘီရင်ကောင်းတာမကောင်းတာတွေအုပ်ချုပ်တာကောင်းတာမကောင်းတာတွေစီးပွားရေးကောင်းတာမကောင်းတာတို့မသိဘူးဟုတ်တယ်မလားလူမသိကြတာအရွယ်လေးကြမှာဒါတို့အုပ်ချုပ်တဲ့မင်းကဘယ်သူလဲသမဏဘယ်သူလဲလောက်ပဲသိတာဟုတ်လားအဲ့ဒီကနေမှအသိဉာဏ်လေးကျွဲလာပြီဆိုမှအဖေရှိခိုးကိုင်းလို့ခေါ်တဲ့အမေရှိခိုးလည်းဖယားမတော်သိတဲ့ဂဂနန္ဒာသိတာကအသိဉာဏ်တော်တော်လေးကျွဲလာမှသိတာဟုတ်တယ်မလားအခုခေတ် international school ထားတဲ့တချို့မိဘညံ့တဲ့သာသမီတွေဆိုရင်ဘုရားဗုဒ္ဓဘာသာအမိကန္တာဘုရားတရားသံဃာအကြောင်းကိုသိကြမသိတာတွေအများကြီးပဲဟုတ်လားဒါကသိရင်ဘဝနဲ့ရှင်ပြီးတော့အစဉ်တိုင်းပြောရတာ၄ယောက်လုံးကတော့ကိုယ့်ကိုအရင်ကျေးဇူးပြုခဲ့တဲ့၄မျိုးသောပုဂ္ဂိုလ်တွေကြီးပဲပြီးတော့နံပါတ်1မိဘနှစ်ပါးကကိုယ့်ကိုအရင်ကျေးဇူးပြုခဲ့တယ်လက်ခံတာသောတာနာဘယ်အချိန်တည်းကကျေးဇူးပြုခဲ့ဝေးကြတယ်ပရိသတ်တွေနဲ့ပြိဿလာလာအကြီးကြီးတော့မေသူရီမြင့်ဆွေဘယ်အချိန်တည်းကကျေးဇူးပြုခဲ့ပြိဿတွေစတဲ့ကြတဲ့နင်တို့အမေတွေဆိုသိရမှာပေါ့ပရိသတ်နေစပြီးတော့ TV တို့သိလိုက်ကြတဲ့ကဟုတ်တယ်မဟုတ်လားဒါပေမဲ့အမျိုးသမီးတွေမှာဆိုရင်ပရိသတ်နေတီးလိုက်တာနဲ့သိတဲ့အချိန်ဟာ6
ချက်ချင်းသိတာနဲ့ရက်ပိုင်းလာပိုင်းတွေကွာရင်ကွာမယ်သိတာများလားမသိတာများသိလိုက်မယ်သိလိုက်ပြီဆိုတဲ့ကဒါငါအကျဉ်းမဟုတ်ပါဘူးသိလိုက်ပြီဆိုတဲ့ကတကယ်ကိုသာသမီလိုချင်နေတဲ့မိဘနှစ်ပါးသာဆိုရင်တော်တော်လေးပျော်သွားသလားနည်းနည်းလေးပျော်သွားတော်လေးပျော်သွားပါတယ်တော်တော်လေးပျော်သွားပါတယ်ဗျာမိသူကမပြေဘူးသုဒ္ဓနာအကျဉ်းပြေပြီမစိုးအမလီအဲ့ဒီမှာသုဒ္ဓနာလိုချင်တဲ့သမီးကြီးကမလိုချင်ဘူးဆိုရင်သမီးကြီးအောင်ပြောမလားပြောပြီလိုချင်သမီးကြီးအောင်ပြောလားမပြောလားကဲကွာတာကြီးမွေးတော့ကတာကြီးမမွေးခင်တော့မင်းတို့ကိုရပါပြီတဲ့ကဲသုဒ္ဓနာဟိုကောင်ကြီးကဘာမှမသိပဲနဲ့ကိုစပင်းကိုရပြီတော့ဆရာမပြောတယ်တော့ဆိုရင်အဲ့ညနာကြီးနေပြန်မှန်းကြည့်တာပြုံးပြုံးကြီးဖြစ်နေမှာမဲ့မဲ့ဖြစ်နေတာပြုံးဖြစ်နေပါရဲ့ညာသာငကြွားကြွားလိုက်ပဲဖြစ်ဖြစ်တခါလေဘာမှတော့မသိသေးဘူးတကယ်ကြီးဖက်ငါမိမကိုရပြီဘာလို့မင်းဘာငါမိမကိုရပဲကြွားမဲ့ကဟုတ်လားပြောချင်တာကမိဘနှစ်ပါးရဲ့ဘဝကိုပြန်စဉ်းစားကြည့်လားဘာမှမသိသေးဘူးနော်သွေးတော့အခဲမရောက်သေးဘူးကလလရီကြီးတီးကားသာသွေးတော့သွေးခဲလေးအစင်မဲ့ခြေနဲ့အင်္ဂါလေးအဝေးရှိသေးတယ်အဲ့ဒီအချိန်ကြီးကအော်ငါတို့မှကိုရပြီအာလာသမီးလားမသိသေးဘူးဖြူလားမဲလားမသိသေးဘူးဘာမှမသိသေးတဲ့အချိန်လေးကအဖိနှလုံးသားအမိနှလုံးသားထဲမှာဒီမှာမရသေးတဲ့မမြင်ရသေးတဲ့သားအတွက်သမီးအတွက်မေတ္တာတွေပို့သွားလားမပို့သွားလားပို့နေပါဟာအမေလုံးတဲ့လူကလည်းပဲမပြေဘူးဒီကောင်ကတော့ငါတို့မွေးရမှာပါဠိလည်းမသိဘူးသမီးလည်းအဖေကလည်းမေတ္တာလေးပို့ပေးတခါလေအဖေကမေတ္တာပို့ပေးအဖေလုံးတဲ့လူကလည်းပဲမင်းဖြူဆိုင်နော်တို့ကလေးရထားသားဦးလေးတော့သမီးဦးလေးနဲ့ပြန်လောင်ခတ်ပြီးမေတ္တာတွေကရုဏာတွေအကုန်လုံးမုဒိတာတွေဥပိ္ပခာတွေဗျာမာကြီးတယောက်ရဲ့အမြဲတမ်းနှလုံးသားမှာကိန်းနေတဲ့မေတ္တာကရုဏာမုဒိတာဥပိ္ပခာဆိုတရား၄ပါးဟာအမေတို့အဖေတို့ရဲ့နှလုံးသားထဲမှာချက်ချင်းကိုပုံစံတူကူးချလိုက်တယ်လို့ပဲရောက်သွားတယ်အဲ့ဒါကြောင့်တို့အားလုံးရဲ့အမေတို့အဖေတို့ဒီစဉ်းစားကြည့်ဟိုကလလရီကြီးဒီကစားကိုယူပါပြီရပါပြီလို့သိတဲ့အချိန်လေးတွေကဗျမ္မာရဲ့တလုံးသားနဲ့သာသမီပေါ်မှာမေတ္တာကရုဏာမုဒိတာတရားတွေနဲ့ကျေးဇူးများစွာမပြုတ်ခဲ့ဘူးလားဒီကိုငေါတကားနဲ့ချမ်းချမ်းသာသာနဲ့မွေးလို့ရအောင်ဟိုဒီမျိုးစုံနဲ့ခုခေတ်ဆိုရင်ဆေးမျိုးစုံနဲ့ကလေးကထွားအောင်ဟုတ်လားကလေးကလှအောင်ဖြူအောင်မရအောင်လေဟိုနီးမျိုးစုံနဲ့ကြိုးစားပြီးတော့တို့တွေအဲ့ဒီအချိန်လေးကကျေးဇူးပြုလာလိုက်တာဒီကနေ့အထိအမေဖေသာရှိသေးရဲ့များအမေအဖေရဲ့မေတ္တာကရုဏာမုဒိတာသူ့မှာမွေးတာတဲ့မြည်တွေမြစ်တွေတောင်ရနေပြီအဲ့ဒါတော့မှငါသားငါသမီးရဲ့ကြီးနေပါပြီဆိုပြီးတော့ပြစ်ထားတဲ့အမေဖေများရှိလားမရှိဘူးသူ့အတိစိတ်ထဲမှာတတိကောင်းနေသေးတယ်မြတ်ကျန်တာမပြောနဲ့လေအမေပဲကြည့်လိုက်ဟိုတနေ့ကသူကအမြင်နဲ့စီကံသွားတယ်ကိုကသွားစီကံလေးပြည့်ရသွားတာလေအမေတို့ဘုံကျုံနာကိုအမေတပတ်လောက်မလာနဲ့ဘုံတို့ကျုပ်ကစီကံသွားတာဆိုတော့လာလို့ရမှအမေကိုပြောမယ်သူ့မှာကြောင်းလဲလာလို့မရတော့လေဟိုနာနဲ့ချောင်းလိုက်ဒီကိုဖိတ်ကလည်းလေတော်တော်လေးတော့ခံစားရတာတော်တော်ခက်တယ်လူကြီးတယောက်လုံးမြင်နေရတဲ့အဝေးရတဲ့အမေကအခန်းပေါက်နေရတဲ့ချောင်းဒီကလည်းပဲချောင်းတယ်အမေဘာချောင်းတယ်လဲဘလို့နေလဲလို့အမလေးနော်သွားပြတာဖျားတာမဟုတ်လားဘာမှမဖြစ်ဘူးအမေဒီမှာသွားလေးဒီမှာကျွတ်သွားလို့ဒီကွတ်လေးကျွတ်သွားလို့သွားဆိုတာမသိဘူးတဲ့ဟိုခုနှစ်ရက်ကြီးသွားဘာလေးများဖြစ်မှာမို့လို့လားဘာမှမဖြစ်ဘူးအမေအတွက်ဆိုရင်တော့ကြောက်တယ်မဟုတ်ဘူးပြောရတယ်89နှစ်သူသားတော်ကအခုဆိုရင်39နှစ်ရှိနေပြီနင်တို့ကလည်းကြီးတာဘာလို့ရငါကြီးတယ်ဘာပြောမလို့လဲငါပြောတာ39နှစ်ကယဟန်ဖြစ်တဲ့နေ့ပြောတာပါယဟန်ဖြစ်တဲ့နေ့နင်တို့ကမနာလို့လိုက်တာအဲ့တော့သူသားကြီး56ပြည့်လို့59တော့အခုရောက်တော့မှာနော်သူ့မှာတော့ကလေးတယောက်လိုပဲဒါဘုံဘုံကဒါအလက်ပဲရှိတယ်အကိုကြီးဆိုရင်60ကျော်နေပြီဟို89နှစ်ကတခါနဲ့ဟိုအကိုကြီးကြောင့်ရင်အမောင်ကြီးပဲသွားတော့မတွေ့တာ2ရက်ရှိပြီသူသား60ကျော်ကြီးသူကလေးလိုပဲမြင်တော့ဆိုတာကအမေနှလုံးသားအဖေနှလုံးသားတွေကမမွေးငင်ကနေပြီးခဲ့တဲ့မေတ္တာကရုဏာမုဒိတာတွေကမွေးလို့ပဲမြည်တွေမြစ်တွေရနေလည်းပဲငါသားကြီးကြီးပြီငါသမီးလေးကြီးပြီဆိုပြီးတော့ဘယ်သူမှမထင်ဘူးအမြဲတမ်းကလေးတယောက်လိုပဲဖြူစင်တဲ့အေးမြတဲ့မေတ္တာတွေပေးမနေဘူးလားပေးနေတယ်ဒါကြောင့်အာလုံးတို့ကလေအမေတို့အဖေတို့ရဲ့အဲ့ဒီလို
ကိုယ့်အပေါ်မှာတန်ဖိုးထားတဲ့အပိုင်းတွေကိုပြန်တွေးလိုက်တဲ့အခါမင်းတို့နဲ့ငါနဲ့ရှင်မင်းတို့ကအာသာလဲဆိုဝါသာတယ်မင်းတို့ကလူဝါသာတယ်ငါကဘုန်းကြီးဝါသာတယ်ဟုတ်တယ်မလားမေသူစိန်ကသူသားတွေတပည့်တွေအကြီးတွေဖြစ်နေအဲ့တော့သားသမီးနဲ့ပတ်သက်ရင်မင်းတို့ကသားတယ်ငါကဘုန်းကြီးဝါပဲသားအဲ့တော့ကိုယ်လည်းအမေဘဝရောက်နေပြီအဖေဘဝရောက်နေပြီဆိုတဲ့အခါတက္ကမှာနော်ကိုသားလေးကိုကိုချစ်တာလည်းကိုအမေလိုချစ်တဲ့အခါအမေရဲ့မေတ္တာကရုဏာမုဒိတာတွေကကိုကအခုချိန်ကြီးရနေတယ်ဆိုမဲ့လို့ကိုကကိုယ့်ရဲ့သားသမီးဘက်မှာပဲမေတ္တာကရုဏာတွေကိုအမေမေတ္တာနဲ့ပုံပေးနေတဲ့အခါတက္ကအမတ်တမဲ့နဲ့ကိုအမေရဲ့မေတ္တာတွေကရုဏာတွေကိုမိသွားတာလေတတိလစ်သွားတာလေရှိနိုင်လားမရှိနိုင်ရှိတယ်နော်အဲ့ဒါမေ့ရမှာမဟုတ်ဘူးကိုယ်တိုင်ကိုသားလေးကိုငါသားလေးဘလို့နေလဲမသိဘူးငါသမီးပြန်မလာသေးဘူးလို့ကိုယ်တိုင်ချက်ချင်းအဲ့ဒီနေရာမှာ level တိုက်ပြီးတော့ကိုချင်းဆောင်ငါငယ်တုန်းကငါပြောက်တော့လည်းအမေငါတို့လည်းနေမှာပဲအမေငါတို့ပဲပြန်လောင်ခတ်နေမှာပဲလို့ပြန်တွေးရမှာတကယ်တမ်းကတော့ကိုသားသမီးပေါ်မှာကြီးမားတဲ့မေတ္တာတရားနဲ့အမေရဲ့မေတ္တာအဖေမေတ္တာနဲ့ချစ်တိုင်းဂရုစိုက်တိုင်းခေါင်းလေးပုတ်တိုင်းကိုအမေငယ်ငယ်ခေါင်းလေးပုတ်ခဲ့တာကြောလေးပုတ်တိုင်းကိုအမေငယ်ငယ်ကြောလေးပုတ်ခဲ့တာဒီအချင်းချင်းကိုပြန်တွေးရင်ရပါလျက်ခဲ့တယ်တစ်ခါမှာတဲ့ကိုသားသမီးအပေါ်မှာကျင်နာယူရမှုတွေပေးနေပြီမဲ့ကိုကျင်နာယူရမှုပေးခဲ့တဲ့အမေကိုအနာထားပြီးတော့မေ့နေကြတာလေအများကြီးပဲဟုတ်လားဒါကြောင့်ဘောဘဂါရီတဲ့ငါငယ်လေးတော့ကအမေငါသားလေးကိုငါချစ်တယ်လို့ငါသမီးလေးကိုငါချစ်တယ်လို့အမေကလည်းငါ့ကိုအမြဲတမ်းအဲ့ဒီလိုပဲချစ်ခဲ့တယ်ယူရခဲ့တယ်ငါသားငါသမီးလေးကောင်းလို့ရလေးစားဖို့ရတော့ငါစီမံလို့ဝယ်ယူပေးခဲ့တယ်လို့ငါကိုလည်းအမေတို့အဖေတို့ကငါကြိုက်တဲ့ငါအတွက်စားစရာကောင်းကောင်းလေးတွေဝယ်ယူလို့ကြွေးခဲ့ဘူးတယ်ငါကြိုက်တဲ့လိုချင်တဲ့အရာလေးတွေကိုဝယ်ပေးခဲ့တယ်လို့မိမိရဲ့သားသမီးတွေပေါ်မှာမိမိကယူရမှုလေးပေးပြီးတော့သူတို့ရဲ့အလိုလေးတွေကိုအကြိုက်ဆောင်လို့လိုက်ပြီးတဲ့အချိန်တိုင်းမှာတပြေးနဲ့အသက်အရွယ်လေးကြီးရင်ပြီးတော့အိုမင်းရင်ရောလာပြီဆိုတဲ့အမေတို့ရဲ့အပေါ်မှာလည်းပြန်လေလို့တွေးပြီးတော့အမေငယ်ငါငယ်တုန်းကလည်းအမေငါအပေါ်မှာဒီလိုမျိုးဖြစ်ခဲ့မှာပဲလို့ပြန်တွေးမှသာလည်းဘောဘဂါရီအရင်ဆုံးပြုခဲ့တဲ့အမေရဲ့ကျေးဇူးတွေကိုပြန်ပြီးတော့သိတတ်တဲ့နောက်တခါပြန်ပြီးတော့ပေးဆက်တတ်တဲ့သာသမီအဆင့်ကိုရောက်ပါလိမ့်မယ်ရှေးဥစွာကျေးဇူးပြုခဲ့တဲ့ကျေးဇူးကိုပြန်မအောင်မေ့သေးသမျှကာလပတ်လုံးကတိယုဒ္ဓကတဝေဒီသိတဲ့အဆင့်မရောက်သေးဘူးမသိရင်ဆက်တဲ့အဆင့်ရောက်ပါမှာမရောက်ဘူးဒါကြောင့်အားလုံးကိုပြန်ပြီးတော့ပြောချင်ပါတယ်အမေတို့အဖေတို့ရဲ့ပုဗ္ဗကာရီတဲ့မိမိရဲ့ဘောမှာဗာမျောလင်းချက်မှမရှိခဲ့ပဲနဲ့မမွေးခင်ကလလရင်ဒီစကလေးကထမ်းခဲ့တဲ့မေတ္တာကရုဏာမုဒိတာဥပေက္ခတရားတွေမွေးပြီးတဲ့အချိန်မှကျွေးမွေးဆောက်ရှောက်ခဲ့တဲ့ဘဝတွေတို့တွေတောနေလူရသားသူဆိုပေါ်တိတာတာပေါ့ခက်ခဲနဲ့ငါသားလေးငါသမီးလေးငါတို့လိုလေထဲမှာယာထဲမှာယုံတဲ့ဘဝမရဘူးပညာတတ်ဖြစ်စေရမယ်ဆိုပြီးတော့ရအောင်ရှာပြီးတော့ရောက်အောင်ပို့ခဲ့တဲ့ပညာရဲ့အစစ်အသေးသင်ပြီးခဲ့တာတွေမရှိဘူးလားအဲ့ဒါတွေပြန်ပြီးတော့တွေးတိုင်းကိုကအမေပေးတဲ့ပညာရက်တွေနဲ့ဟာကိုကတော့မွေးပြီးပြန်လူကတခါတည်းမြို့ရောက်ဓမ္မကြီးတို့ဆိုဘေကနေရန်ကုန်ရောက်ဟုတ်တယ်မလားဟိုမှာသံဝေတို့တော်ကနေမြို့ရောက်ကိုကဘဝတွေတစ်စိမ့်မြင့်ပြီးတော့နောက်ဆုံးပြန်မြို့ပေါ်မှာပြည့်စုံကြွယ်ဝသူတွေဖြစ်နေပြီတဲ့ကိုကပြည့်စုံကြွယ်ဝလာသည်နဲ့အမြန်ကိုဘဝမှာလည်းသားတွေသမီးတွေမြည်တွေမြစ်တွေနဲ့အတိုင်းဝိုင်းတွေတိုးလာတဲ့အချိန်ကိုသားသမီးကိုမြည်မြစ်နေတော့အာရပါရသူတို့လူဓာတွေပံ့ပိုးသူတို့နဲ့ပြောလိုက်ပါလိုက်စားလိုက်တောက်လိုက်နေကြပြီပဲလို့တဲ့အဲ့ဒီအချိန်မှာဟိုးတော့ကစင်စင်ရဲနဲ့ဘဝကိုမြင့်တင်ပြီးခဲ့တဲ့အမေဘဝအဖေဘဝကိုကိုကမေ့ပြီးတော့ပျော်နေတယ်ဆိုရင်တော့ပုဗ္ဗကာရီပုဂ္ဂိုလ်ကတော့ဘယ်တော့မှမပြောင်းမှုရှိနေတယ်တဲ့ကိုကကတိညုတကတ္တဝေဒီပုဂ္ဂိုလ်သာသမီမျိုးမဖြစ်သေးဘူးတတိထားဖို့မလိုဘူးလားလို့လေအသက်တွေနဲ့တွက်လိုက်တဲ့အခါ
ကိုအသက်တပြည့်တပြည့်နဲ့အောက်ကသားသမီးတွေကြည်လာရင်သားသမီးတနေ့ကြီးတော့ကိုလည်းတနေ့ကြီးလာပြီတပြည့်တပြည့်နဲ့သားသမီးတွေအရွယ်ရောက်လာတော့ကိုလည်းအရွယ်ကျလာပြီကိုအရွယ်ကျသလိုအမေကလည်းအရွယ်ကျသွားလိုက်တာအဖေကလည်းအရွယ်ကျသွားလိုက်တာတပြည့်တပြည့်နဲ့ဒူရင်နာနေပြီခါတွေကိုင်းနေပြီရိုက်တိုင်းခန္ဓာကိုယ်ထိမ့်ပြီးတော့သွားနေရတဲ့အရွယ်တော်ရောက်နေပြီအဲ့ဒီအခြေအနေကအမေရောက်နေတာအဖေရောက်နေတာကိုကအမေပဲအဖေပဲလှည့်ချိန်နေပြီးတော့ကိုသားသမီးတယောက်တည်းနှစ်ယောက်တည်းကိုပဲဘာပြီးဘာရမယ်ဘယ်ပွဲပြီးဘယ်တက်မယ်ဒီနိုင်ငံနဲ့ဘယ်နိုင်ငံတော့မယ်ဘယ်လိုတွေပံ့ပိုးလိုက်မယ်နဲ့အခြေအနေကုန်ပြီးတော့အမေအတွက်အဖေအတွက်ခွဲတန်းလေးအချိန်နဲ့ပါစောင်းနေလည်းမပါဘူးပါရင်တော့မှအလွန်နေသေးတယ်ဆိုရင်ကတဲ့ညုဒယေရှုသိတာတော့ရှေ့ရှိမယ်ကတဝေတီတကယ်ပေးဆက်တဲ့သာသမီဖြစ်ပါမှာဖြစ်သေးဘူးအေးမကြည့်ဘူးလားရေးကြည့်တယ်ဘုံဘုံကခုနကပြောတယ်လေဘုံဘုံပြုတဲ့ကုသိုလ်တွေကအမေမွေးပေးတဲ့အတွက်ကိုယ့်ရဲ့မွေးနေ့လို့မခံယူအမေငါ့ကိုမွေးတဲ့နေ့ဒီနေ့ငါ့ကိုအမေအသက်နဲ့ရင်းပြီးတော့ဘဝကြီးနဲ့ငါ့ကိုခေါ်လာတဲ့နေ့ငါမွေးနဲ့အမေသိမယ်ဆိုတဲ့တည်သွားနိုင်တယ်ဒီနေ့အမေမွေးလို့56နှစ်ပြည့်တဲ့နေ့မှာဟောဒီအမေမွေးတဲ့ယုံနာခန္ဓာကြီးနဲ့ငါတရားတွေကြမယ်တရားတွေဟောမယ်ကုသိုလ်တွေပြုပေးမယ်ဒီကုသိုလ်တွေကအမေမွေးတာကိုအတိမတ်ပြုတဲ့နေနဲ့အမေအတွက်ပြုပေးတာတော့ဆိုပြီးတော့ပြောပြီးသားသဘောပေါက်လားအဲ့တော့အမေကျေးဇူးတော်တို့အားလုံးဒီပြင်စည်းနဲ့လဲစွမ်းနိုင်သလောက်ကိုယ်ကိုစောင့်ရှောက်ခဲ့တာလေးပြန်တွေးပြီးတော့လဲတည်ရင်လဲစောင့်ရှောက်နိုင်ရမယ်မိနေတယ်ဆိုရင်လည်းကိုသားသမီးတွေကိုစောင့်ရှောက်တိုင်းငါအမေငါအဖေနဲ့ငါကိုဒီလိုပါလားဆိုတဲ့အတွေးလေးနဲ့ပြန်ပြီးတော့စောင့်ရှောက်မယ်ဆိုရင်ပစ္စည်းနဲ့စောင့်ရှောက်ခြင်းလည်းပဲအစင်မပြေနိုင်ဘူးအဲ့ဒီမှာအရေးကြီးတာဓမ္မနဲ့စောင့်ရှောက်ခြင်းကပိုအရေးမကြီးဘူးလားအရေးကြီးတယ်တပါတကမာကြီးကမိခင်ကြီးဒေါ်လိုင်အမှုသားရေးဆိုရင်အဘွားဆိုလို့ရှိရင်တတိတော်မကောင်းတော့တကလည်းသူ့ကိုညီမခေါ်လိုက်သမီးခေါ်လိုက်အမျိုးမျိုးခေါ်နေသို့တော်ဒါသူ့ရဲ့အကြောင်းကံပဲကိုကတော့ကိုပြုတဲ့ကုသိုလ်တိုင်းဒီအမေကိုအမှုထားပြီးတော့အာယုံပြုပြီးတော့ပြုရင်ဘာပဲပြောပြအမေကိုဓမ္မအလူနဲ့ကျေးဇူးပေးဆက်လိုက်ရမရောက်ဘူးလားရောက်တာပဲဒီကနေ့ဘုံဘုံပြောနေတာကလေပစ္စည်းနဲ့ကျေးဇူးဆက်တာนี่ဓမ္မနဲ့ကျေးဇူးဆက်တာนี่ဘုံဘုံဟောခဲ့တဲ့တရားတွေအများကြီးပဲအဝေကထိုက်တွေနောက်မှာကိုအများကြီးဟောခဲ့ပြီးပါပြီဒီကနေ့တို့အားလုံးတတိတစ်ချက်ကတ်ရမယ်အကြောင်းလေးတစ်ခုဟာစကားနဲ့နားထောင်ပြီးတော့အဖေတို့ရဲ့စကားလေးကိုနားထောင်ပြီးဘဝနဲ့လက်တွေ့ကျင့်သုံးတာလေးနဲ့ကျေးဇူးဆက်ဖို့ဘုံဘုံလည်းတတိပေးဟောတာတခါမှမဟုတ်ဘူးသေးဘူးတော်တော်များများလေးမေ့နေတာများလားမမေ့တာများတို့ဘဝမှာအမေတို့ဘေတို့စာဝန်ဒီကျမ်းမာရေးပညာရေးတွေနဲ့စောင့်ရှောက်ပေးခဲ့တယ်လို့ဟိုလူမတိတ္တစအရွယ်လေးတွေကဒီလိုနေပါဒီလိုထိုင်ပါဒီလိုသွားပါဒီလိုလာပါဒီလိုမနေနဲ့ဒီလိုမထိုင်နဲ့ဒီလိုသွားပါဒီလိုမသွားနဲ့ဒီလိုမစားနဲ့စာဝန်ဒီသွားရည်အကုန်လုံးမသိမိခဲ့ဘူးသင်မိခဲ့တယ်ဆက်ဆံရေးဆိုရင်ဟဲ့ဆရာတော်တွေနဲ့ဘုန်းကြီးတွေနဲ့ပြောရင်ဒီလိုပြောရတယ်လူကြီးသူမနဲ့ဆိုဒီလိုပြောရတယ်ဟဲ့ဘုရားမေတ္တာဟောတာလေခန္တီဟောတာတိကံရဲ့မေတ္တာဟဲ့အကုန်လုံးဘုရားရဲ့တရားတော်တွေနဲ့ကြီးပြင်းတာတဲ့မိဘနာဘကတို့ကိုဘုရားပေးတဲ့အဆုံးအမတိုင်းအများကြီးဆုံးမပြီးခဲ့တဲ့စကားတွေတို့ဘဝမှာရှိခဲ့လားမရှိခဲ့လားအမှန်တိုင်းပြောကြည့်အမေတို့အဖေတို့နဲ့ဆိုင်အခုဒီမှာတရားနာနေတဲ့လူတွေအများကြီးနဲ့ပါဒီသုံးဘွက်ပဲကြည်လိုက်အမေတို့အဖေတို့ရဲ့ပညာအသိဘဟုတုတ္တနဲ့ရှင်ရင်တို့ရဲ့အသိပညာဘဟုတုတ္တတွေကတာလားမတာလားတာတဲ့အခါကျတော့အောင်မေကိုအမေတော်ကိုအဖေတော်ကိုပြောမှသိရတဲ့လူလူမျိုးစိတ်ကတစ်ခါတခါကျရင်တတိလွတ်သွားရင်ဖြစ်လားမဖြစ်လားဖြစ်တယ်ဘုံဘခဏခဏပြောမှုတယ်အဖေဘုံဘုံပြောမှုတာသူနဲ့တကားနဲ့ဘုံဘုံနဲ့ရွာပြန်တဲ့အခါဘုံဘုံတို့အညာမှာကြရင်ဘာတုံးတာရှိလဲဆိုဘုံဘုံတို့မြို့နေတယ်ရွာပြန်သွားတယ်ရွာပြန်သွားရင်အဖေကမန္တလေးကိုလာခေါ်တယ်ရန်ကုန်ဆိုနဲ့ရန်ကုန်ကိုလာခေါ်တယ်ခေါ်တာကသူသားမပြန်တတ်လို့ခေါ်တာကိုဘာလို့တယ်မှလဲမှတ်မိသေးတယ်ဘုံဘုံရဟန်းတော်ဟာရန်ကုန်ရောက်ပြီးတော့စပွဲပြင်ပြီးပြန်တော့လေဟိုသိကြီးစင်းသားမှာပြည်သူ့ဗုဒ္ဓကနေဂျက်ကစတန်ဘီစကိုလေးတွေအဝိုင်းလေးတွေအထုပ်လေးတွေအဲ့မှာတန်းစီဝယ်ရတာတန်းစီဝယ်ဈေးတစ်မျိုးရတယ်
ဝယ်ပြီးသားတန်းစီပြီးသားဝယ်တဲ့လူကြီးပြန်ဝင်ဈေးတစ်မျိုးပေးရတယ်ဖုံးဖုံးမှတ်ပြီးတယ်တထုပ်မှ9မှတ်ပဲပေးရတယ်9မှတ်ပဲပေးရတယ်ဟာအဖေအဲ့ဒါကြီးအထုပ်6ဆိုင်လောက်ဝယ်တာအဖေဘာလို့မို့လဲဟိုရှင်မဟိုရောက်မျိုးတွေလက်ဆောင်ပေးရဟာကျက်ကစားပြီးစကောတထုပ်9မှတ်တွက်ကြည့်ပေါ့အထုပ်60ဆိုရင်ငွေ60ကျော်နေအဲ့တော့ငွေ60လွယ်တာမဟုတ်ဘူးဒါမဲ့လို့အဖေဘာလို့ဝယ်တာလဲပေါ့ကိုလဲဒါမဲ့အဲ့တော့ရွာရောက်တဲ့အခါကျတော့အဖေကသူ့အမျိုးတွေအများကြီးကိုဟိုဘက်ရွှေတော်ရွာသွားမယ်ကြက်ကံရွာသွားမယ်ဖျားယူသွားမယ်အဲ့တော့ဟိုဘက်ရွာသွားတယ်မိုးတို့စေတော်ပြီးအမေကြီးမိုးတို့စေတော်အေးလေးတဲ့လားဟောအမျိုးတော်တဲ့ဦးစင်းဒါဦးစင်းရဲ့ဘာကြီးတော်တယ်ဟာငမင်းသားလားအေးကွာဝမ်းသာလိုက်တော့ဟိုကဆွေမျိုးတွေကငငယ်တခါမှမမြင်ဘူးဟိုဘက်ရွာကိုတော်မရောက်ဘူးမိုးတို့လေးပြပြဦးစင်းရန်ကုန်မှာနေတာပြန်လာတာရောလက်ဆောင်ဟောဘယ်ဟုတ်မလဲသူကတည်းကတော့လက်ဆောင်ပေးပြီးတော့အပြန်ကန်ကြီးကြွလာအောင်နော်အဲ့ဒါခွေးရဲ့ပြန်ကန်ကြီးလာအောင်နော်ဦးစင်းကိုပြစ်နေအောင်နော်ကိုလည်းတစ်ခေါက်လဲသွားပြီးနောက်တစ်ခေါက်လဲသွားပြီအဖေဘာလို့ဦးစင်းရတယ်ဒါလည်းပြီးတော့ထုံးစံပြန်ကန်ကြီးဦးစင်းတပတ်ကြွအောင်ဟောဘယ်ဟုတ်မလဲကိုကမုံတို့တထုပ်ရန်ကုန်ပြန်လက်ဆောင်ပေးတာတော့သူတို့ဆွေမျိုးထုံးစံအတိုင်းပြန်မဲ့နေကြတော့ကိုကပေးတာက9မှတ်အမေသူတို့စီကအနည်းဆုံး9ချက်30တော့ရတယ်ဦးစင်းလမ်းစိတ်လူတိုင်းဝင်9ချက်30ဆိုဟာတရင်9ချက်30တရင်9ချက်30နဲ့ဆိုတွက်ကြည့်ပေါ့9မှတ်နဲ့ရင်းတဲ့မုံဟာအောင်မယ်တော့ချင်းပြီးကောင်းတာအဲ့တော့နည်းနည်းကိုကလေကိုကနည်းနည်းလေးရှက်တာပေါ့ဟိုရှက်တော့အဖေအဲ့လိုမျိုးရမကောင်းတယ်အဖေကလက်ဆောင်ရရင်လို့အလှငွေလိုရင်တော့လက်ဆောင်ပေးတယ်ဦးစင်းကရွာမှာမတည်ဘူးတော့မတည်ဘူးလေတဲ့အဲ့ဒါဦးစင်းလိုပဲတဲ့သူတို့သားသမီးတွေညှို့သွားမယ်ဆိုတယ်တပည့်တော်တို့လာပြီးတော့နှုတ်ဆက်ရတာပဲတဲ့နှုတ်ဆက်တော့လာကြတော့တပည့်တော်တို့အဲ့လိုပြန်ပေးရတာတဲ့ဒါဆွေမျိုးတွေထုံးစံအကျဉ်းတဲ့ဟာဒါဆိုအဖေအမျိုးတွေအများကြီးဆိုတစ်ခေါက်မနေဘူးရမှာရတာဘောတဲ့ဒါတော့ဟိုဘက်ရွာသွားရင်ဦးစင်းအထုပ်100လောက်ပဲမနေဘူးရမှာတဲ့အဲ့လိုလုပ်ကြတာအဲ့တော့အဖေကဘာပြောလဲဆိုဦးစင်းနဲ့မှတ်ထားတဲ့လူတယောက်တည်းကိုရင်းနှီးပေါင်းပြီးတော့သူနဲ့ပဲနေအဲ့လူတွေမတည့်တဲ့အခါကျရင်ကိုကအစင်မပြေတာတွေအများကြီးလူတရားကိုပေါင်းထားရင်လူတရားကနေပြီးတော့လေငါအစင်မပြေလို့ဒီချက်တော့ပြီးပါကွာလေလူငွေတစ်ချက်ကလူတိုင်းပြီးတယ်တဲ့လူတရားရှိရင်တယောက်တစ်ချက်နဲ့ငွေတရားရှာလို့ရတယ်တဲ့တကယ်ရင်တယောက်တည်းသွားပေါင်းလို့ရင်အဲ့တယောက်စီကတရားရဖို့မလွယ်ဘူးတဲ့ဒါအဖေပြောတယ်ဆိုအခုချိန်ကြီးမှတ်မိတယ်အဲ့22နှစ်တော့ပြောတာဒါပြောနေတာအဲ့ဒါပေါ့ဘုံဘုံတို့အားလုံးမှာအမေတို့အဖေတို့ကနေသင်ပြီးခဲ့တဲ့စကလုံးဘဝတစ်သလုံးသုံးလို့ရတဲ့စကလုံးတွေမရှိဘူးလားရှိတယ်ဒါကြောင့်ပစ္စည်းနဲ့ကျေးဇူးဆက်တာတွေဟောခဲ့ပြီးဓမ္မနဲ့ကျေးဇူးဆက်တာတွေဟောခဲ့ပြီးဒီကနေ့အဖေစကားအမေစကားကိုယင်ထဲမှာနှလုံးသားထဲမှာထားပြီးတော့တကယ်ဘဝကိုလက်တွေ့ကျင့်သုံးရင်းနဲ့ကျေးဇူးပေးဆက်ခဲ့တဲ့အကြောင်းလေးနဲ့ဒီကနေ့ဘုံဘုံဟောမလို့ပါတရားဘုံဘုပရိသတ်မြတ်စွာဘုရားဟောတဲ့ဇတ်တော်တွေထဲမှာဒီဂိရိကောသလဇတ်ဆိုတာရှိပါတယ်950ဇတ်တော်မှာလည်းဟောတာတယ်အဲ့ဒီကနေနောက်တစ်ဆက်ဓမ္မပဒပိုင်းမှာလည်းထည့်ပြီးတော့ဟောတာရှိတယ်အဲ့ဒီကနေပုဂ္ဂလပြည့်ရကနေညွှန်တာလည်းရှိတယ်အများကြီးပေါ့ဒီကနေ့ပြောချင်တာဒီဂိရိကောသလဇတ်ထဲမှာအမေနဲ့အဖေကိုဘယ်လိုကျေးဇူးဆက်သွားသလဲအခုတည်းကပြောတဲ့စကလုံးလေးကိုနားထောင်ကျင့်သုံးကျေးဇူးဆက်သွားတာလေးကိုဘုံဘုံပြောမယ်ဗာရာဏသီပြည်မှာဗျမဒတ်မင်းကြီးအုပ်ချုပ်စဉ်အချိန်နဲ့ဗျမဒတ်မင်းရဲ့နာမည်ကကာတိကရစ်မင်းဘယ်လိုခေါ်လဲဇတ်တော်မှာဗျမဒတ်အမည်ရတဲ့ကာတိကရစ်မင်းဟာတဲ့အုပ်ချုပ်တယ်အုပ်ချုပ်တဲ့အခါသူဒီသူ့ရဲ့နိုင်ငံကစီးစိမ်အင်အားနဲ့စီးစိမ်အင်အားနဲ့ကြီးတယ်ချမ်းသာတယ်ပေါ့ဗျာအဲ့ဒီကနေနောက်တစ်ဆင့်စီးအင်အားနဲ့ကောင်းတယ်စီးအင်အားနဲ့ကြီးတယ်စီးစိမ်အင်အားနဲ့ကြီးတယ်အဲ့တော့မြန်နားလည်အောင်ပြောမယ်ဆိုရင်ဗျာဘုံဘုံတို့ဒီမှာတရုတ်နိုင်ငံလိုသောသဘောထားလိုက်တော့မြန်နားလည်အောင်ပြောရင်နိုင်ငံကြီးမကြီးဘူးလားရတယ်လူဦးရေကလည်းများတယ်နိုင်ငံကလည်းကြီးတယ်စစ်တီအင်အားစီးပွားအင်အားလည်းကောင်းတယ်နောက်တကအဲ့ဒီတိုင်းပြည်နဲ့ဟိုဘက်ဒီဘက်ကတ်နေတဲ့နိုင်ငံတစ်ခုရှိတယ်အဲ့ဒီနိုင်ငံလေးကိုအုပ်ချုပ်တဲ့ရှင်မင်းရတော့ဒီဂီတိကောသလမင်းဘယ်လိုလဲ
ဒီဂရီကောသလမင်းဒီဂရီကောသလမင်းရဲ့နိုင်ငံကလည်းဘာနဲ့တူလဲကျွန်တော်ဟောရတာအလွန်လွယ်တယ်ကျွန်တော်မြန်မာနိုင်ငံလိုပဲနိုင်ငံကလည်းသေးတယ်စီးပွားကလည်းဆင်းရဲတယ်စိတ်တည်အင်အားလည်းမရှိဘာမှမတောင့်တင်းဘူးတဲ့နိုင်ငံကတ်နေပြီပဲလို့နိုင်ငံကြီးတစ်ခုကအင်အားသေးကြည့်ပြီးနိုင်ငံငယ်တစ်ခုကအလွန်အင်အားသေးတဲ့အဲ့ဒီမှာကြီးအင်အားကြီးတဲ့နိုင်ငံကအုပ်ချုပ်သူရှင်မင်းနေစိတ်ဓာတ်အောက်တန်းကျသွားရင်ဘလောက်အန္တရာယ်များလဲဒါဒီဇတ်တော်တစ်ခုနဲ့ကျွန်တော်နိုင်ငံနဲ့ရှင်ကြည့်တော့ဒါနိုင်ငံကြီးတွေပါလို့ရတယ်မပြောပါဘူးတော့ပြောနေတာအဲ့မှာဒီဂရီကောသလမင်းရဲ့နိုင်ငံนี่သူ့ဟာသူအေးအေးချမ်းချမ်းလေးပဲဒီဘက်ကလည်းဘာမှမရှိအောင်သူ့ဟာသူရက်တည်နေတာပဲသို့တော့ဟောကလောဘအလွန်ကြီးတဲ့ယမဒကာတိကရဲ့မင်းကဟာဒီနိုင်ငံကိုလည်းငါပိုင်နေတယ်ဒီနိုင်ငံလည်းငါတို့သိမ်းမှဖြစ်မယ်ငါတို့ရဲ့နိုင်ငံဖြစ်ဖို့လိုတယ်ဆိုပြီးလောဘတက်လိုက်တာစစ်တေအားနဲ့အလုံးအရင်ပေါ့ဗျာစစ်ချီတက်လာတဲ့အခါဒီဘက်ကဒီဂရီကောသလမင်းကသိနေပြီဟာလာနေပြီငါတို့ရဲ့နိုင်ငံနဲ့အလွန်စီးပွားအင်အားကလည်းကြီးတယ်လာနေတဲ့စစ်တီအင်အားကလည်းငါတို့တနိုင်ငံလုံးမှာရှိနေတဲ့လူအင်အားလောက်မကများတယ်။အော်စီးပွားအင်အားလည်းကောင်းတယ်ဒဏအင်အားလည်းကောင်းတယ်လူအင်အားလည်းကောင်းတယ်စီးအင်အားလည်းကောင်းတယ်ဒီနိုင်ငံကဒီမင်းငါ့ကိုလာတိုက်တာငါကပြန်တိုက်နေရင်ငါအနာဂမ်ီတည်တာနဲ့အတူတူပဲတဲ့ဘယ်လိုတိုက်ငါတို့ရှင်တိုက်လို့မရဘူးနေတဲ့ရနိုင်မှာမလားမရနိုင်တဲ့အခါကျတော့ဒီဂရီကောသလမင်းကဆုံးဖြတ်လိုက်ပြီမိဖုရားကိုတိုက်မိတယ်မိဖုရားငါတို့တွေသူ့ကိုရှင်တိုက်လို့မရဘူးရှင်တိုက်ရင်သူ့ရဲ့လက်လက်အောက်မှာအသေးဆုံးနဲ့တည်ရတာပဲရှိမယ်တို့နိုင်မမနိုင်အတူကတော့တို့ပြေးကြစို့ဒီဂရီကောသလမင်းသူ့မိဖုရားကြီးခေါ်ပြီးတော့တခါနဲ့နန်းတော်ကနေမြို့တော်ကနေထွက်ခွာပေါ့တိုင်းပြည်ကထွက်ခွာတိုင်းပြည်ကမထွက်ခွာဘူးနန်းတော်ကထွက်ခွာပြီးတော့တိုင်းပြည်ရဲ့မထင်ရှားတဲ့ဟိုတောရွာဇဏပုံလေးတစ်ခုအိုးလုံးတဲ့အိုးထိန်တဲ့ရဲ့နေရာလေးမှာအိုးလုံးသားပုံစံလေးနဲ့အဲ့ဒီမှာလင်မယားနဲ့ရုပ်ဖြတ်ပြီးတော့သွားနေရတယ်ထွက်ပြေးသွားတယ်တော့ဘာအင်အားကြီးတဲ့ကာတိကတဲ့မြမတမင်းကြီးလဲလာလဲလာရတိုင်းပြည်အကုန်လုံးနည်းနည်းစောစောရှိတဲ့လူတွေအကုန်တက်ပေါ့စီစဉ်ဥစားတွေသိအကုန်လုံးပေါ့လေအပိုင်စီးလိုက်တယ်အပိုင်စီးလိုက်တော့အဲ့ဒီမှာမြန်ပြောကြဆိုဒီဂရီကောသလမင်းတို့ရဲ့တိုင်းနိုင်ငံမှာပျောက်သွားတယ်ကာတိကရဲ့မင်းရဲ့လက်အောက်ကိုရောက်သွားရုပ်ပြန်ပြီးဒီတိုင်းနေရာကနေပြဿနာအဲ့ဒီမှာပေါ်လာဘာပေါ်လာလဲဆိုတော့ဒီဂရီကောသလမင်းကြီးရဲ့မိဖုရားကြီးမှာကိုယ်ဝန်ကတည်ရောဗျာဘာဖြစ်လဲကိုယ်ရတယ်ကိုယ်ရတဲ့အခါကျတော့လေဒီဂရီကောသလမင်းကဟာတို့ကလည်းဒီမှာရုပ်ဖြတ်ပြီးတော့ပုံနေရတာကောသလမင်းရဲ့မိဖုရားကြီးကိုယ်ဝင်ရတဲ့အခါတို့ကိုယ်ယူတဲ့အခါအမျိုးသမီးတွေမှာချင်းချင်းတက်တယ်ဆိုတာမရှိဘူးလားရှိပါတယ်ချင်းချင်းတက်တယ်အဲ့ဒီမှာမိဖုရားကြီးကကိုယ်ဝင်ရစ်မှလာတဲ့အခါကျချင်းချင်းတက်တော့ဘာကိုချင်းချင်းတက်တယ်မှတ်တယ်မနက်ခင်းတဲ့နေရောင်ကြီးလေးရဲ့အောက်မှာအင်္ဂါ၄ပါးရှိတဲ့ချက်ဝတ်တန်ဆာဝတ်ဆင်ထားတဲ့စစ်တီတွေကိုမြင်နေအောင်မလေးဗျာမနက်ခင်းနေရောင်လေးမနက်နေလေးတောက်ပဆိုလင်းလာတဲ့အချိန်မှာအင်္ဂါ၄ပါးရှိတဲ့စစ်တီတွေကချက်ဝတ်တန်ဆာတွေဝတ်ဆင်ထားတာကိုမြင်နေတဲ့ချင်းချင်းတက်တယ်နောက်တစ်ချက်ကဘာလဲဆိုရင်ရှင်မင်းရဲ့တန်လျက်ကိုရည်ဆေးပြီးတော့အဲ့ဒီရည်ဆေးရည်ကိုတောက်ချင်တယ်မဲချင်းချင်းတက်တာနော်ခင်ဗျားတို့ချင်းချင်းတက်တာတော့မမေးတော့ပါဘူးဟုတ်လားအဲ့တော့တခါလေအဲ့ဒီမှာချင်းချင်းတက်တော့မင်းကြီးကိုပြောတော့အရှင်မင်းကြီးကျွန်တော်မျိုးကဟောဒီမှာတွေ့ထားတဲ့ကိုရင်းတန်းလာတဲ့အချိန်မှပြင်ကျမချင်းချင်းတက်နေပြီဟာမိဖုရားကြီးပြောစမ်းပါဦးဘာချင်းချင်းတက်တာလဲကြည်ဘဝအချင်းကြီးကတိုင်းပြည်ကနေထွက်ပြေးနေရမယ်အဖေ့ပိတ်တာကမဟမ်ဆောင်နိုင်တော့ပြောစမ်းမောင်တော်ဖြစ်အောင်လုပ်ပေးပါပေါ့တရားတော်မဟုတ်ဘူးမောင်တော်ရေချင်းချင်းတက်တာလေကျမရဲ့စိတ်ထဲမှာချင်းချင်းတက်နေတာကမနက်ခင်းနေရောင်ကြီးရဲ့အောက်မှာအင်္ဂါ၄ပါးနဲ့ပြည့်စုံတဲ့စစ်တီတွေဟာချက်ဝတ်တန်ဆာဝတ်စုံပြည့်နဲ့ဝတ်ဆင်ထားတာကိုမြင်နေတယ်အဲ့ဒီလိုမြင်ပြီးုံနဲ့မပြီးသေးပါဘူးရှင်မင်းကြီးရဲ့တန်လျက်တော်ကိုရည်ဆေးပြီးတော့အဲ့ဒီရည်ဆေးရည်ကိုတောက်ချင်တယ်အဲ့ဒီရည်ဆေးရည်ကိုတောက်ချင်တဲ့အခါကျတော့လေကျမရဲ့စိတ်ထဲမှာချင်းချင်းတက်တာကမနက်ခင်းနေရောင်ကြီးရဲ့အောက်မှာအင်္ဂါ၄ပါးရှိတဲ့ချက်ဝတ်တန်ဆာဝတ်ဆင်ထားတဲ့စစ်တီတွေဟာချက်ဝတ်တန်ဆာဝတ်စုံပြည့်နဲ့ဝတ်ဆင်ထားတာကိုမြင်နေတယ်အဲ့ဒီလိုမြင်ပြီးုံနဲ့မပြီးသေးပါဘူးရှင်မင်းကြီးရဲ့တန်လျက်တော်ကိုရည်ဆေးပြီးတော့အဲ့ဒီရည်ဆေးရည်ကိုတောက်ချင်တယ်
ဟောကြာပြိဿရဲ့ရှင်မင်းမျက်နှာလေးငယ်ပြီးတော့ရှင်မင်းဆိုလို့နန်းကြဘရင်ကိုမင်းရတယ်ကွာငါရှင်မင်းမမဟုတ်တော့လားမင်းပြောတဲ့အင်္ဂါ၄ပါးရှိတဲ့စစ်တီငါမင်းကိုဘယ်လိုလုပ်မြင်အောင်ပြလို့ရမလဲငါကလည်းတန်လျက်မှမရှိတော့ငါဘယ်လိုလုပ်တန်လျက်စီးရင်လည်းမင်းကိုငါတိုက်လို့ရမလဲမသိဘူးကျမကတော့အဲ့ဒါပဲချင်းချင်းတက်နေတယ်အဲ့ဒါမှချင်းချင်းပတ်တိုင်းဒီကိုကိုကအောင်မြင်မြင်မှမွေးလို့ရပါမလားမသိဘူးဆိုတော့လေကဲဆံမေမင်းများကောသလမင်းကြီးဆိုပြီးဘယ်လိုလုပ်ခုရင်းနဲ့ဆိုတော့ तू ကနေပြီးတော့ရအောင်အကြောင်းကြားလိုက်တာပေါ့တကယ်ချင်းမင်းနဲ့လေညီမတယောက်လိုချစ်ခင်ရတဲ့ငါရဲ့ဇနီးမယားမိဖုရားကြီးဒီကိုရနေပြီကွာရတော့လေကြမ်းကြမ်းမှမှချင်းချင်းတက်တယ်အင်္ဂါ၄ပါးရှိတဲ့စစ်တီချက်ဝတ်တန်စာနဲ့ဝတ်ဆင်ပြီးတော့မနကင်းနေရောင်ကြီးအောက်မှာရက်နေတာကို तू မြင်နေတယ်နောက်တဲ့ဆိုတာကရှင်မင်းရဲ့တန်လျက်ကိုရည်စည်းပြီးအဲ့ဒီရည်စည်းရည်ကိုတောက်ချင်တယ်လို့ချင်းချင်းတက်နေတယ်ကွာအဲ့ဒါငါဘယ်လိုလုပ်ရမလဲအဲ့တော့ဘရောဟိတ်ကြီးဟာအဲ့ဒါဆိုရှင်မင်းကြီးဘာမှသိပြီးတော့စိတ်ထဲမှာမပူပါနဲ့ကျွန်တော်မျိုးတို့လည်းပဲမိဖုရားကြီးနဲ့မတွေ့ရတာကြားနေပြီးတော့မိဖုရားကြီးကိုကျွန်တော်မျိုးစီခေါ်လာသမ်းပါဟာအဲ့ဒါဆိုခေါ်လာမယ်ကွာမိဖုရားဆိုရုပ်ပြကြတာပေါ့တခါတခါသူတို့မှလေသိခေါက်ရောင်ဆိုးပြီးတော့ provide အယောင်ပေါ့လေတရားကျင့်နေတဲ့ယောဂီပုံစံမျိုးလေးနဲ့ကိုသွားနေရလူအိုပုံစံလေးတွေနဲ့အဲ့တော့ရှင်မင်းကြီးကတခါမိဖုရားကြီးကိုခေါ်ပြီးတော့ပရောဟိတ်ကြီးစီသွားပရောဟိတ်ကြီးစီသွားတဲ့အခါကျတော့လေပရောဟိတ်ကမိဖုရားကြီးလာတာမြင်လိုက်တာနဲ့ကောသလဝရာဇဝတ္တဘောကုသိကတောကောသလဝတ္တကောသလရာဇဝတ္တဘောကုသိဝတ္တောပါဠိလေးသုံးခါရွတ်လိုက်တယ်ပါဠိလိုရွတ်မြန်မာလိုဆိုတော့ဘာလဲဆိုရင်ဟောဒီမိဖုရားကြီးရဲ့ဝမ်းပိုက်ထဲမှာကိုယ်ဆောင်ထားတဲ့ကိုယ်သေးလေးသည်ကလေးလေးသည်ကောသလမင်းဖြစ်မဲ့ပုဂ္ဂိုလ်ဘယ်သူလဲဟောဒီဝမ်းပိုက်ထဲမှာကိုယ်ဆောင်ထားတဲ့ကလေးဟာတမန်မဟုတ်ဘူးတဲ့ဘောအိုရှင်တို့ကုသိတော်ဝမ်း၌တည်နေသောတန်ငယ်သည်ကောသလရာဇဝတ္တကောသလမင်းဖြစ်နေစေလေသောတကားအဲ့ဒီကလေးကတခြင်းညရင်ကောသလမင်းဖြစ်မှာဆိုပြီးတော့အော်လေတခါတည်းသူတို့ရဲ့ပုံနာဝတ်ရုံလေးကိုကြကြနာနာတို့ဘုန်းကြီးတို့လက်ကြော်လေးထိုးပြီးတော့မိဖုရားကိုလက်အုပ်ချီပြီးတော့အယုသေးပြီးတော့ကျူတာတခြင်းညရင်ဒီကိုယ်နဲ့ကလေးကဘာဖြစ်မှာကောသလမင်းဒီဂိရိကောသလမင်းရဲ့သားဒီဂိရိကောသလမင်းနေရာမှာမင်းပြန်ဖြစ်မှာဒါလည်းသိရောလေတကားလေရတယ်မပူနဲ့အရှင်မင်းကြီးစိတ်အေးထားဒီကိစ္စကျွန်တော်မျိုးဖြစ်အောင်စီစဉ်ပေးမယ်ပရောဟိတ်ဆိုတော့အခါတော်ပေးဆိုတော့ရှင်မင်းနေရာလေအခါတော်ပေးပြောရင်အကုန်လုံးတယ်မို့လားအဲ့တော့ဘာလုပ်လဲနောက်တစ်နေ့ကာတိကလေးမင်းကိုနှမ်းပြီးသူကတန်တော်တင်ရှင်မင်းကြီးကျွန်တော်မျိုးရဲ့အတိတ်နမိတ်ဒီအရာအရှင်မင်းကြီးလို့ရမယ့်တောင်းတစ်ခုရှိပါတယ်ရှင်မင်းကလုပ်တယ်ဘာမှမသိဘူးပရောဟိတ်ပြောတာအကုန်လုံးနားထောင်ဟာဘာလို့ရမှာလဲဘာလို့ရမလဲမင်းကြီးရဲ့နန်းတော်ရှိမနက်ခင်းနေတက်ချိန်လေးမှာနေထွက်ချိန်လေးမှာနေလေးတက်လာတဲ့အချိန်ရောက်ရင်အင်္ဂါ၄ပါးရှိတဲ့စစ်တီတွေဟာချက်ဝတ်တန်စာတွေအပြည့်ဝတ်ပြီးတော့နန်းတော်ရဲ့ရင်မြေမှာလာပြီးတော့အစုံကြီးရက်ရမယ်မင်းကြီးသူတို့တွေစုံကြီးသာရက်ပြီးမင်းကြီးရဲ့တန်လျက်တော်ကိုရည်စည်းရပါမယ်ဗျာဒါမှမင်းကြီးတို့ကောင်းပါမယ်အမှန်တော့မင်းကြီးအတွက်ကောင်းပါမယ်လို့ပြောတာလေဘယ်မင်းကြီးလို့မပါဘူးဟိုဘက်ကမင်းကြီးကိုပြောတာအဲ့တော့စောစောပြောလို့ပဲရှင်မင်းရအခါတော်ကြီးခိုင်းတယ်ဆိုအကုန်လုံးချနေတာနောက်တနေ့ပဲမိဖုရားကြီးကလာကြည့်နေကျောင်းတန်စာလေးနဲ့ဝတ်ထားတဲ့စစ်တီအင်္ဂါ၄ပါးလည်းသူမြင်လိုက်ရတယ်ပြီးလည်းပြီးတော့ရှင်မင်းရဲ့တန်လျက်ကိုဒီကလေးပရောဟိတ်ကြီးကရေစည်းပြီးတော့အဲ့ဒီရေစည်းရေလေးပဲမိဖုရားကြီးကိုဒီကလေးပေးလိုက်တယ်မိဖုရားကြီးအဝါတောက်ပြီးလိုက်တာနဲ့စိတ်တွေကြည်လင်လန်းဆန်းပြီးတော့အထဲမှာဆောင်းထားတဲ့ရှင်မင်းဖြစ်လာမဲ့ကိုယ်နဲ့သားလေးခါလေးကျန်းကျန်းမာမာချမ်းချမ်းသာသာနဲ့အများဆုံးနေစိလမ်းစိမွေးပြီးပေါ့ဗျာမွေးလိုက်တော့သူမွေးဖို့အတွက်ကိုပြောခေါ်နေရတာဟုတ်လားဘာဖြစ်သွားပြီလဲမွေးသွားပြီဆိုတော့မိဘနံပါတ်မထေမရှားပုံစံလေးနဲ့အိုးသိမ့်တဲ့ပုံစံလေးနဲ့နေရင်းနဲ့တကားနဲ့စောက်ရှောက်လာလိုက်တာသားလေးအရွယ်ရောက်လာတော့
ရှင်မင်းခောသလမင်းကဒီဂတိခောသလမင်းကသတိထားတယ်ဟေးရှင်မမိဖုရားကြီးငါတို့တော်မှာရုပ်ပြပြီးတော့ဒီမဲ့ဘီကနေဟောဒီနေရာမှာရှောင်ပုံပြီးတော့ဝရံပြေးဘဝနဲ့နေနေရတာငါတို့နဲ့ဟောဒီငါတို့သားလေးအတူထားရင်တစ်ချိန်ငါတို့မြန်မိသွားခဲ့ရင်ငါတို့သားလေးပါငါတို့အတွက်နဲ့အသက်တရားလေးပဲဒီတော့မဖြစ်ဘူးသားကိုအကျိုးကြောင်းစက်ကြောင်းတွေစုံအောင်ပြောပြီးတော့သားအဖေတို့အမေတို့နဲ့အတူနေလို့မဖြစ်ဘူးသားဗာရဏသီမျိုးရဲ့အပြင်ကိုထွက်ပြီးတော့နေပါတော့ရဇဏမုတ်မထင်ရှားတဲ့နေရာမှာနေပြီးတော့ငါသားလေးတက်အပ်တဲ့ပညာတွေကိုရအောင်ကြိုးစားပြီးတော့သင်ယူပါတကားတဲ့သားလေးကိုမြို့မှာမနေနဲ့တောဘက်မှာသွားနေပြီးတော့ပညာသင်ယူပါတဲ့ကြည့်ရတာတော့ရှင်မင်းပြေးလာတာဆိုတော့လေဗျာယရနာလေးဗရမ ्या လေးတော့ပါလာမှာမဟုတ်လားပညာသင်ဈေးတော့ထုတ်ပေးနိုင်မှာပေါ့အဲ့တော့သားလေးရဲ့မိဘစကားနားထောင်ပြီးတော့သားလေးနာမည်ကဒီကာဟုမင်းသားဘယ်သူလဲဒီကာဟုမင်းသားလေးတကားလေအပြင်ထွက်ယောက်ျားတို့တက်အပ်တဲ့မင်းကြီးမင်းသားတို့တက်အပ်တဲ့အထာရတပညာရေးတွေကိုရအောင်သင်ကြိုးစားဒီလိုပဲကြိုးစားပြီးတော့သင်ရင်နဲ့သူလည်းအရွယ်လေးတစ်ပြေးတစ်ပြေးနဲ့ရလာတဲ့အချိန်တနေ့ကြတော့ပြိတ္တရဲ့ဇလန်းကစပြီဒီဂတိကောသလမင်းရဲ့နန်းတော်မှာအရင်တုန်းကအခါစားဝင်နေတဲ့ဆတ္တာလေဆိုသိလားမခေါင်းတွေပါလေရိတ်တာပေါ့လေဆတ္တာတွေကအဲ့ဒီမှာဟိုသွားဒီသွားရင်အဲ့ဇဏဘုတ်တောရွာဘက်ကိုရောက်သွားတဲ့အချိန်စောစောပြောတဲ့ဒီဂတိကောသလမင်းနဲ့မိဖုရားကြီးတို့ပုံနေတဲ့ရှောင်နေတဲ့အိုးထိန်တွေရဲ့နေရာမှာသူကသွားတွေ့တယ်ဆတ္တာလည်းဆိုရှင်မင်းမြင်နေရဆိုဟာဒါဒီဂတိကောသလမင်းနဲ့မိဖုရားကြီးပဲအဲ့တော့ပြိဿရဲ့ဆတ္တာလည်းအသာလေးပြန်လာဒီကနေ့ခေတ်ကြမှာအဲ့ဒါမျိုးမဟုတ်ဘူးနော်ဟိုခေတ်တွေကဖော်လံဖားတွေအများကြီးပဲသူကဆိုအာရရေကြောက်လို့ပုံနေတာပဲကိုယ်လည်းကျေးဇူးရှိခဲ့တဲ့ကျေးဇူးရှင်ရှင်မင်းမယ်မပြောလဲသူဘာမှမဖြစ်ဘူးသုတော်လက်တော်လေးများရမလားဆိုပြီးတော့ပြောတာမျိုးချက်ချင်းနန်းတော်ကိုသွားဘာလို့လဲပတ်လဲကာသီကရဲ့ဗျမတမင်းကိုတန်တော်ဦးသွားတယ်မင်းကြီးတဲ့အရှင်မင်းကြီးအတွက်အန္တရာယ်အလုံးကိုကြီးမားလာပါတယ်အရှင်မင်းကြီးအပိုင်သိမ်းထားတဲ့ဟောဒီနိုင်ငံကတိုင်းပြည်အုပ်ချုပ်တဲ့ရှင်မင်းကြီးနဲ့မိဖုရားကြီးတို့သည်ဟောကမထင်ရှားတဲ့တောရွာဇဏပုံလေးမှာအိုးထိန်တဲ့ပုံစံနဲ့တစ်မျိုးပရပိုက်ပုံစံနဲ့တစ်မျိုးရုပ်ဖြတ်ပြီးတော့ရှောင်နေကြပါလေမသိဘူးလောကကြီးထဲမှာရှိပါတယ်မင်းကြီးတို့အန္တရာယ်များလို့ကျွန်တော်မျိုးလာရောက်ပြီးတော့တည်င်းပြီးတန်တော်ဦးတင်ရပါတယ်ဆိုတည်င်းသွားပြီးတော့ပြီးလိုက်တာဗျာကဲကြောက်စရာမကောင်းဘူးတကားမှနော်ဘယ်သူမှမယုံအောင်ဆိုလေအပြည့်ပြောရတော်ခက်တယ်အခုဘာအစ်မှမရှိတဲ့ဆတ္တတွေကဇနီးမောင်နှံရှင်မင်းကြီးနဲ့မိဖုရားကိုသွားပြီးတော့တည်ပို့လိုက်တော့ဟိုကချက်ချင်းတင်းပြီပေါ့ဟာဒီကောင်အသက်ရှင်နေရင်တစ်ချိန်စစ်တီဘိုးပါစုဆောင်ပြီးငါ့ကိုပြန်တော်လာလိမ့်မယ်ဟေ့မူကြီးမရရင်အဲ့ဒီဂတိကောသလမင်းနဲ့မိဖုရားကိုသွားရောက်ဖမ်းငါရှင်မင်းထံကိုပြစရာမလိုဘူးကျိုးနဲ့တဲ့ကြာမပြင်းနိုင်အောင်တုတ်ပြီးရင်မြို့ကိုတလန်းဝင်တလန်းထွက်အားလုံးမြင်အောင်ပြပြီးတော့ရိုက်ဆုံးမှာဟောဒီမှာဝေယံမြေဒီဂရီကောသလမင်းနဲ့မိဖုရားကြီးဖြစ်ပါတယ်ဆိုပြီးတော့ရိုက်ပြီးတော့တလန်းလုံးကိုတလန်းဝင်တလန်းထွက်ပြပြီးရင်ညနေမိုးချုပ်ပြီးဆိုရင်တော့တောင်တကားဘုတ်ကထွက်ပြီသူတို့ကိုအသေးတက်ပြီးအလောင်းကို၄ပိုင်းပိုင်းသက်စီသိပြီးတာတော့မှအလောင်းကိုဘယ်နှပိုင်းလဲအလောင်းကို၄ပိုင်းပိုင်းကြီးအလောင်းပုံစံတော်မထားဘူး၄ပိုင်းပိုင်းကြီးခိုင်းတယ်အဲ့တော့ဗျာရာဇောသားဆိုတဲ့ဘဝရောက်သွားတာချက်ချင်းမူကြီးမယားတွေကရှင်မင်းကြီးကိုသွားဖမ်းမိဖုရားကြီးဖမ်းနှစ်ယောက်လုံးကိုကျိုးနဲ့တုပ်လာပြီးတော့ဒီဘက်ကကာတိကရဲ့မင်းပေးတဲ့အမိန့်တိုင်းပဲတကားတဲ့တလန်းဝင်တလန်းထွက်ဟောဒီမှာဝေယံပြည်ရှင်မင်းနဲ့မိဖုရားမိပြီးအမှန်တော့သူကိုယ်တိုင်ကသူများနိုင်ငံလာပြီးတော့ဗိုလ်ချထားတာပြောလဲပြောရိုက်လဲရိုက်ပေါ့ပြောလဲပြောရိုက်လဲရိုက်တလန်းဝင်တလန်းထွက်နေဝိုင်းကြည့်ကြတော့လူတွေစီကားနေအဲ့ဒီနေ့မှာပဲတိုက်ဆိုင်ဒီကောင်မင်းသားလေးကနေအဖေတို့အမေတို့နဲ့ငါမတွေ့ရတာလဲကြာပြီအဖေတို့အမေတို့ကလည်းတပြေးနဲ့အသက်ရွယ်တွေကရလာပြီ
ငါအဖေတို့အမေတို့စီကိုသွားအောင်ပါပဲလူမသိသူမသိအောင်ပေါ့ဗျာဗာရဏသီမြို့ထဲဝင်သူကြတော့နောက်ပိုင်းကျမှမွေးတာဆိုသူ့ကိုမသိကြဘူးလေတာမန်ကလေးလိုပဲသိကြဗာရဏသီမြို့ထဲဝင်ပြီးအမေတို့အဖေတို့ရှိတဲ့နေရာသွားမယ်ဆိုပြီးတော့သွားလိုက်အဲ့ဒီမှာပြဿနာဘာဖြစ်လဲဆိုတော့ဒီဂရီကောသလမင်းနဲ့မိဖုရားသူ့အဖေနဲ့သူ့အမေကိုတလန်းဝင်တလန်းထွက်ကြိုးတုပ်ပြီးတော့ကြောပြောပြီးရိုက်နေတော့လူတွေစီလိုက်တာဘာလေးလို့ကြည့်လိုက်တော့ဟောဗျာပြိဿကြီးအဖေနဲ့အမေဖြစ်မနေဘူးလားအဖေနဲ့အမေအရိုက်ခံရတာလည်းမြင်ရောဒီပါဒီကောင်မင်းသားအဖေလို့လည်းအော်ခေါ်လို့မရအမေလို့လည်းအော်ခေါ်လို့မရခေါ်လို့ရတယ်အော်ခေါ်လိုက်တယ်လေသူလည်းပဲဟာတာတန်သူတို့တန်ဒီကောင်မှတတ်ဆိုတတ်မှဆိုတော့လေပြိဿကြီးခံစားချက်တွေကိုကိုရင်းစားကြည့်အမေနဲ့အဖေကလည်းဟိုမှာမသိုံတမဲ့အရိုက်ခံလို့နေရပြီအမေနဲ့အဖေရဲ့အဖြစ်ကိုမြင်လဲမြင်နေရတယ်ကြားလဲကြားနေရတယ်အကုန်လုံးကိုသိနေပါလေခင်နဲ့အမေအဖေတို့လည်းပဲသားအဖြစ်ကခေါ်လို့မရပြန်ဒီတော့ဘာလို့လဲအမေနဲ့အဖေကိုစိတ်တက်လေးများအားရှိမလားဆိုအမေတို့အဖေတို့မြင်တော့တဲ့နေရာဒီလူတွေကိုတိုးပြီးတော့ရှင်းသားလေးကနေရောက်အောင်သွားတော့ဒီကောင်မင်းသားလေးရှင်းဆုံးကလာပြီးကြည်တယ်လေမြင်ရောအဖေဒီကလေးကောသလမင်းမြင်သွားပြီမြင်သွားလိုက်တော့ပြိဿရဲ့ကြည်စမ်းအမေတို့အဖေတို့ရဲ့ဘဝလည်းဘလောက်ရင်နာစရာကောင်းလဲဟောဒီမှာသီလောင်အရိုက်နာခံနေရတဲ့အချိန်ကိုသားလေးကိုမြင်လာတော့မှသာရီငါသားရဲ့အမေတို့အဖေတို့စီမလာတဲ့ငါသားလေးမြင်ပြန်ပြေတော့လို့လည်းမပြောရင်သားဆိုတဲ့အတန်ကိုမထွက်ရဘူးလေသူတို့သားမသိရင်တတ်အောင်ပါဘူးသို့တော်ပြိဿရဲ့အဖေနဲ့အမေကအရိုက်ခံနေရတဲ့ကြားတွေကပဲသားပြည့်တဲ့ဒီကောင်မင်းသားလေးမြင်လဲမြင်မျက်နှာချင်းနဲ့ဆုံသွားရင်ဟာငါသားလေးငါတို့ကိုရိုက်တာတည်တော်ပြီအဖေနဲ့အမေကလည်းသားလေးကိုသိတယ်သားလေးကလည်းအဖေနဲ့အမေကိုသူသိနေတယ်သူရောက်နေတဲ့အကြောင်းတွေသိဟန်ပြလိုက်တဲ့အခါကျတော့အဖေကရိုက်တဲ့အချိန်မှာအမလီဗျကဲပါဦးဗျအမလီဖယားဆိုတခုမှမတောင်းဘာအော်တယ်မှတ်တယ်အဖေကစကားလေးသုံးဖို့နဲ့အော်တယ်ဘာခောတောတတတိကဝတိကံပတ္တမာရတံဒါတဒီကဝချေတတိကဝသွန်သင်သည်ဒီကံအရှိကိုမပတ္တမရှုပါလိနဲ့ရတံအတော်ကိုလည်းမပတ္တမရှုပါလိနဲ့ပထမစကားလေးနဲ့ပြောလိုက်တယ်ဒါတချေတတိကဝသွန်သင်ချေတသည်ဒီကံအရှိကိုမပတ္တမရှုပါလိနဲ့ရတံအတူကိုလည်းမပတ္တမရှုပါလိနဲ့မြန်မာလိုပြောပြမယ်နော်ခြေသားတဲ့သင်ခြေသားတွေဟောဒီလောကကြီးထဲမှာတကယ်ကိုဘီယံကင်းကင်းနဲ့ချမ်းချမ်းသာသာလူတစ်ယောက်ဖြစ်ခြင်းနဲ့ဆိုရင်တော့အရှိကိုလည်းမရှုပါနဲ့အတူကိုလည်းမရှုပါနဲ့ပြောကြည့်ပါလေနံပါတ်1စကားလေးနော်အရှိကိုလည်းမရှုပါနဲ့အတူကိုလည်းမရှုပါနဲ့နောက်တစ်ခွန်းဒါတဒီကဝချေတဒီကဝဝေရာယံတို့သည်ဝေရိနာယံတို့မူသဖြင့်နာဟိတမ္မန္တိမငြိမ်းကြလေကုန်နောက်စကားနံပါတ်1စကားခြေသားတဲ့ဟောဒီလောကကြီးမှာတရားနဲ့တရားယံမူတိုက်ခိုက်ကြပြီဆိုရင်ယံကိုယံနဲ့တုံ့ပြန်လို့ဘယ်တော့မှယံဆိုတာမငြိမ့်ပါဘူးနံပါတ်1စကားလေးကယံကိုယံနဲ့တုံ့ပြန်လို့ပါတယ်နဲ့ယံမငြိမ့်ဘူးတဲ့နောက်တစ်ခုကဒါတဒီကံจิตဒီကံဝေဒယံတို့သည်အဝေရိဏဟိယံတုံ့မမှုခြင်းဖြင့်သာလျင်သမ္မာတိငြိမ်းကြလေကုန်၏နံပါတ်3စကားကျတော့จิตတဲ့တရားနဲ့တရားယံမူကြတဲ့အခါမှာတယောက်ကတယောက်ကိုယံတုံ့မမှုခြင်းဖြင့်သာလျင်ယံတွေကငြိမ်းအေးလို့အောင်မြင်ပါလေပေါင်းလိုက်ရင်စကားလေး3ခုပဲရှိတယ်ဘယ်နှခုလဲပြန်ပြောပြမယ်နော်မြန်မာပြန်လေးချစ်တာတဲ့ဟောဒီလောကကြီးမှာជីវချမ်းသာတဲ့လူသားတယောက်ဖြစ်ခြင်းနဲ့ဆိုရင်သေချစ်သားသည်အရှိကိုလည်းမရှုပါနဲ့အတူကိုလည်းမရှုပါနဲ့ပြောပါလေနဲ့
ရှာမန်သမျှသည်ယံတုံပြန်ခြင်းကြောင့်ဘေသောခမယံမငြိမ်းမှာယံမန်သမျှသည်ယံတုံပြန်ရင်ဗါတဲ့လေဘေတော့မှယံမငြိမ်းဘူးတဲ့ယံမန်သမျှသည်ယံမတုံပြန်မှတ်သားလျင်ငြိမ်းအေးတဲ့ယံငြိမ်းတဲ့ဘဝကိုရောက်ပါလေဟောလိုက်ရင်စကားဘယ်လိုခေါ် တော့တော့ပါဗျာ အဲ့ဒီသုံးခုကိုလေသူကจิตသားဒီကောင်จิตသားဒီကောင်နဲ့သူသားနာမည်လေးကိုပြောပြီးတော့အော်ဟာဘာဖြစ်လို့လဲလူတွေအများကြီးထဲမှာသူသားဒီကောင်ကိုသူတို့ကသိတယ်လေကျန်တဲ့လူတွေမသိဘူးဒါဒီကောင်ဆိုရယ်သူတို့သားလေးမကြားပါဆိုအဖေးမှာအရိုက်နဲ့ကန်တလောက်နာကျင်နေတဲ့အချိန်တော်မှာနော်ဖျားတတာမပါဘူးအမလီတတာမပါဘူးจิตသားဒီကောင်ဆိုဒီစကားလေးသုံးခုကိုဒီကောင်ဆိုရယ်အတန်လေးခေါ်ပြောနေတော့လေပြိတ္တစဉ်းစားကြည့်ပေါ့အဖေကလည်းရိုက်တဲ့ကြားတွေကနေနာကျင်ခံကနေပြီးတော့အော်လို့နေတယ်။သားကလည်းပဲအဖေကိုကြည့်ပြီးတော့ဘယ်လိုမှမခံစားနိုင်တဲ့အခါပရိသတ်ရဲ့အင်္ဂလိပ်ကိုကြည့်ပြီးတော့ဘာရင်ပေါ်မှာကြာလာတဲ့မျက်ရည်လေးတော်မှလူသိမှကြောက်လို့ချက်ချင်းလေးပြန်ပြီးတော့တုတ်ပြီးတော့ငိုရတဲ့ဘဝနဲ့ကြည်နေရရှာတယ်။ပြီးပါဓမ္မနဲ့သားရဲ့အဖြစ်ကိုပရိသတ်ရဲ့စဉ်းစားကြည့်စမ်းဝန်းနေစရာမကောင်းလား။အဲ့တော့ဒီရသားနဲ့အဖေတို့ကတော့ကိုယ်ခံစားရက်နဲ့ကိုဖြစ်နေတာဘုရားမူကြီးမတ်ရအနာဘဂဝန္တလိဟာဒီမင်းကြီးရတယ်จิตသားဒီကောင်နဲ့အော်နေတယ်ဟာဒီထဲမှာသူသားပါလားမသိဘူးအာမင်းကြီးတို့ကလည်းဘယ်လိုလုပ်ပါမလဲဗျာသူတို့မှသားမှမရှိတာဒီမှာကြောက်တော့ကြောင်ကနန်းနဲ့ရှောက်အော်နေတာဒီမှာပေါ့ဒီလိုပြောရတယ်အောင်ပင်ရှင်မင်းဆိုရရာဇမန်ကတော့မကြသေးဘူးနော်အေးငါပြောနေတာငါသားကိုတကယ်ပြောနေတာအမှန်တော့သူတို့ပြောကြတယ်သူသားလေးမကြားပါဆိုတော့ထပ်ထပ်ပြောနေတာဉာဏ်ရှိတဲ့ငါသားတို့ဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေကကြားရင်သိလိမ့်မယ်ဉာဏ်မရှိတဲ့ပုဂ္ဂိုလ်တွေကတော့ငါပြောတဲ့စကားကိုနားလည်မှာမဟုတ်ပါဘူးနောက်ထပ်ပြောတယ်จิตသားဒီကောင်တဲ့ဟောဒီဘဝကြီးမှာမိမိကိုယ်ကြီးပွားလို့လဲဆိုရင်ဖြင့်အရှိကိုလည်းမရှိပါနဲ့အတူကိုလည်းမရှိပါနဲ့ယံကိုယံနဲ့တုံ့ပြန်နေသမျှယံမငြိမ်းပါဘူးယံကိုယံနဲ့မတုံ့ပြန်ပါသလေယံငြိမ်းပါလေဒါလေးပဲတစ်ခေါက်ထပ်ပြောရိုက်ပြန်ပြီးအာနောက်တစ်ခေါက်ထပ်ပြောအဲ့တော့ပြိဿရေအဖေကလည်းသားကိုဒီစကားလေးမှာရင်တော့ရိုက်တဲ့ကြားရပြောသားကလည်းပဲကြားပါနဲ့ဖေတော်မှာတော့မပြောပါနဲ့လို့လည်းပြောလို့မရတော့ပြိဿရေအဖေတို့အမေတို့ကလည်းပဲဝမ်းနေမျက်ရည်လေးနဲ့အရိုက်ခံရတဲ့သားလေးမျက်နှာကိုတစ်ချက်လူမသိအောင်ကြည့်ပြီးတော့ပေါ်ပြောနေရတယ်။သားပြည့်တဲ့ဒီကောင်လေးကလည်းအဖေရဲ့နာကျင်နေတဲ့ဒဏ်ရာကြားကနေအော်ပြောတဲ့စကားလေးကိုကြားပြီးတော့အဖေရဲ့တန်းကြပါလေတော်ပါတော့အဖေရဲ့မောနေပါပဲလို့ပြောခြင်းပေမဲ့လည်းပြောလို့မရတဲ့ဘဝကြီးထဲမှာအဖေတို့အမေတို့ရဲ့နှလုံးအိမ်ကမခံစားနိုင်တော့သားအတွက်ကြားနေတဲ့မျက်ရည်တွေသားရဲ့နှလုံးသားကမခံစားနိုင်တော့အဖေတို့အမေတို့ကိုကြည့်ပြီးတော့ကြားတဲ့မျက်ရည်တွေပြိဿရဲ့အဖေနဲ့အမေရဲ့မျက်ရည်ကလူသိလို့ရပေမဲ့လူသိမခံရတဲ့ဒီကောင်လေးကမျက်ရည်တွေကိုအန်ချီပြီးတော့ပြန်တုံရင်းနဲ့လေအဖေတို့ဒီလမ်းနဲ့ခေါ်သွားရင်ဒီလမ်းလိုက်နောက်လမ်းခေါ်သွားနောက်လမ်းလိုက်နောက်ဆုံးတလမ်းဝင်တလမ်းထွက်နဲ့လိုက်ရင်နဲ့ညနေမိုးချုပ်ပြီးဆိုတော့မင်းကြီးရဲ့အမိန့်အတိုင်းတောင်ဘက်မုတ်ကနေရှင်မင်းကြီးနဲ့မိဖုရားကြီးကိုထုတ်အဲ့ဒီမှာအာနာဘဂဝန္တရိယတတ်ရှင်မင်းအမိန့်နဲ့အလောင်းကိုပြိဿကြီးဘယ်နှပိုင်းပိုင်းရလေးပိုင်းပိုင်းပြီးတော့ဒီတိုင်းပဲစွန့်ပြထားခဲ့သို့တော့အဆောင်တော်ထားခဲ့တယ်မင်းတို့ဆောင်ညာအဲ့ဒီမှာရှင်မင်းကြီးနဲ့မိဖုရားရဲ့အလောင်းလေးပိုင်းပဲပြီးမင်းတို့ဆောင်ညာတော့ဆိုဂျူတီချင်းတော်ပြီပေါ့ဗျာဂျူတီချင်းတဲ့အချိန်ရောက်တော့ညမှောင်သွားအဲ့တော့ဒီကောင်မင်းသားလေးကအဖေနဲ့အဖေတတ်တာလည်းမြင်ရတယ်အလောင်းပိုင်းတာလည်းမြင်ရတယ်ဘာလုပ်လိုက်လဲဆိုချက်ချင်းဇဏဘုဘကိုပြန်သွားဘာလုပ်လဲဆိုအချိန်ကြီးကြည့်ပြီးတော့အရက်ရှာလာဘာလဲဘာရှာလာအရက်မူးတဲ့အရက်ရအောင်ရှာလာပြီးတော့ဘာလုပ်လဲဆိုမှောင်နေတဲ့အချိန်ဟိုမှာအလောင်းဆောင်နေတဲ့လေးပိုင်းပိုင်းတာလည်းအလောင်းဆောင်နေတဲ့လူတွေကိုချက်ချင်းအရက်မူးအောင်တတ်ချက်ချင်းပြီးဆိုပြားတကယ်တော့အရက်ပါလဲတောက်မလားဒီလိုကောင်တွေလည်းတောက်တယ်တောက်မယ်ပေါ့ချမယ်ဆိုအရက်မူးအောင်တောက်ပြီးတယ်တိုက်ပြီးတော့ဟိုကောင်တွေမူးအိတ်လေးပျော်သွားရောတခါတည်းနီးရနဲ့ထင်းနေရအောင်ရှာထင်းပုံလေးအမြန်ပုံပရိသတ်ကြီးကြည့်လိုက်ပေါ့အဖေအလောင်းနဲ့အမေအလောင်းလေးကိုလေးပိုင်းဖြတ်ထားတာလေးကိုပရိသတ်ကြီးတပိုင်းချင်းကောက်ပြီးတော့ထင်းပုံမှာတင်း
အဖေရဲ့ခေါင်းလေးကိုတင်ပြီးတဲ့အခါမှာအဖေရဲ့ခန္ဓာကိုယ်အပေါ်ပိုင်းလေးကိုယူပြီးတော့ခေါင်းလေးနဲ့ပြန်ပြီးတော့ထင်းပေါ်မှာပြန်ပြီးတော့ဆန်းပြီးအဖေရဲ့ခန္ဓာကိုယ်အလယ်ပိုင်းလေးကိုပြန်ယူအလယ်ပိုင်းခန္ဓာကိုယ်လေးနဲ့ပြန်ပြီးတော့ဆန်းအဖေရဲ့ခြေပိုင်းလေးကိုပြန်ယူခြေပိုင်းလေးနဲ့ပြန်ပြီးတော့ဆန်းထင်းပေါ်မှာအဖေရဲ့အလောင်းကိုလေးပိုင်းလေးကကောက်ယူပြီးတော့အလောင်းပုံစံလေးပြန်ပြီးတော့ဆက်ပြီးတဲ့အချိန်အမေရဲ့အလောင်းကိုလည်းကောက်ယူလေးပိုင်းလေးကိုအလောင်းပုံစံပြန်ပြီးတော့ထင်းပေါ်မှာဆက်ပြီးတော့တင်ပရိသတ်ရင်ထဲမှာစွန့်နေကြည်ကွဲနေပြီမဲ့လို့ပါဇက်ကအဖေရဲ့အမေရဲ့သားဘယ်လိုမှမခံစားနိုင်ဘူးအဖေတို့အမေတို့ရဲ့ဝကြွေးကလည်းကြည်လိုက်တာဒီလောက်လေးပဲကြီးတွားပြီးတော့အလောင်းကိုအပြန်စီတင်ပြီးလဲပြီးတော့ပါလာတဲ့လောင်စာနဲ့ပရိသတ်ထင်းပေါ်ကိုမိရှုံးပြီးတော့အဖေနဲ့အမေရဲ့အလောင်းကိုအဲ့ဒီမှာကိုယ်တိုင်လေးပိုင်းကိုအလောင်းပုံစံပြန်ဆက်ပြီးတော့မိသိကြွားရှာတယ်ဘွာကြီးမကြောက်ကြောက်စရာမကောင်းလားတပြေးတပြေးနဲ့လောင်ကျွမ်းလာတဲ့မိတော်တွေကအဖေနဲ့အမေရဲ့အလောင်းကိုစတင်လို့လောင်ကျွမ်းတဲ့အချိန်နဲ့ရောက်ရောမိဘကြီးကိုအလောင်းရှို့တဲ့မိဘကြီးကိုလက်ရရင်ပတ်ပြီးတော့အဖေနဲ့အမေကိုကြော့အာရပါရကြော့ပြီးတော့မှအဖေနဲ့အမေတို့ခံစားရတဲ့ခံစားချက်တွေပါပြင်ပေါ်မှာမျက်ရည်တွေတသွေးသွေးစီးကြရင်နဲ့ဝမ်းနဲ့စွာလက်အိုလေးချီပြီးတော့သူ့ရဲ့တော်ဥပတ်ကိုပြန်ပြီးတော့လှည့်လို့လာသူကတော့သူ့လမ်းနဲ့တော်တဲ့ကိုပြန်သွားပြီအဲ့ဒီမှာပြိဿကြီးသူမထွက်ခင်လေးအချိန်မှာကာတိကရေမင်းကြီးရတယ်သူ့ရဲ့လာသာဆောင်ကိုထွက်ကြည့်တဲ့အချိန်ညမောင်ကြီးဝတ္တဝါကနေတပြည့်တပြည့်ညာဥပတ်ရောက်လာလာရအောင်ထွက်ကြည့်တဲ့အချိန်မှာအဲ့ဒီမှာကာတိကရေမင်းကြီးရဲ့မျက်လုံးထဲမှာတိတ်တယ်မြင်တော့ဟာဟိုမှာမီးရှို့နေတာတရားမဟုတ်ဘူးဒီကောသလမင်းနဲ့မိဖုရားကြီးတို့ရဲ့ရုပ်အလောင်းကိုလူတယောက်ကတေချာကိုထင်းပေါ်ပေါ်တင်ပြီးမီးရှို့နေတာပဲဒါဆိုရင်ဒီပုဂ္ဂိုလ်ဟာဒီကောသလမင်းနဲ့ဘယ်လိုများဆွေမျိုးတော်ဆက်တယ်လဲဟာငါအတွက်တချီအန္တရာယ်ရှိတဲ့ဒီကောင်မျိုးဆက်ကြံသေးတယ်ဆိုပြီးတော့ထိတ်နှံပြလောင်ခတ်နေတဲ့အချိန်ငါကောလည်းဘယ်မင်းကြီးမင်းသားဘယ်သူကမှငါလာပြီးတော့တန်တော်မတင်ကြပါလားဟာဒီပြဿနာတော့သိသေးမဟုတ်ဘူးနောက်တစ်ချိန်အန္တရာယ်ရှိတယ်ဒီကောသလမင်းရဲ့သားလားမသိဘူးဘာမှတော်တယ်မသိဘူးလေထိတ်ထိတ်ပြပြနဲ့သူကလည်းပဲမန္တနာတော်တွေကမင်းရမယ်ပုဂ္ဂိုလ်တွေမင်းမဲ့အချိန်မျိုးဒီမှာပေါ့အဲ့ဒီမှာပြိဿဒီကောင်မင်းသားတွေကသူ့အဖေနဲ့မိကိုမိသိညိုလည်းပြီးရောတော်တယ်တော့အဲ့ဒီမှာတော်လေးရောက်မှာပြိဿစာထဲမှာပါအဖေတို့အမေတို့ရဲ့ရိုက်နှက်ခံရတာတွေအသက်ခံရတာတွေအလောင်းတွေအပိုင်းပိုင်းဖြစ်ဖြစ်နဲ့အဖြတ်ခံရတာအလောင်းတွေစီကောင်းပြီးတော့မိရှုတာတွေကိုပြိဿကြီးရှင်ထဲမှာတစ်စက်ပြီးတစ်စက်မခံစားနိုင်လို့ငိုကြွေးခြင်းနဲ့အောင်ထားရတဲ့အချက်တွေကိုတခွန်းချင်းပြောပြီးတော့အဖေရဲ့မိရဲ့သားဘယ်လုံးမှမခံစားနိုင်ခဲ့ပါဘူးရှင်ထဲကငိုခြင်းနဲ့ဆန္ဒတွေအဖေတို့အမေတို့အတွက်လည်းပဲဘလောက်ပဲချစ်ချစ်တတ်သေးတယ်မပြတ်နိုင်ခဲ့ပါဘူးပြောလဲပြောငိုလဲကိုပြိဿတိုးရဲရောက်မှရှိုက်ကြီးတငယ်နဲ့အတန်ကြီးအခြေကြီးနဲ့အာရပါရငိုရရှာတယ်အာရပါရငိုရှိုက်ကြီးတငယ်ငိုပြီးတဲ့အချိန်ကျတော့ငါအဖေနဲ့ငါအမေတော့ဘဝမှာပြီးသွားပြီလောကကြီးမှာအဖေနဲ့အမေနဲ့အတူတူနေခွင့်ဆိုတာလေနောက်ထပ်မရနိုင်တော့သလိုအဖေနဲ့အမေရဲ့အထံကိုလည်းငါသွားစရာဆိုတာတော့မရှိတော့ဘူးအဲ့တော့ဘာလုပ်လာလဲဒီကောင်မင်းသားနောက်တစ်နေ့ပဲဗာရဏသီမြို့ထဲပြန်ဝင်ပြီးတော့အဲ့ဒီမှာရှင်မရဲ့နန်းတော်နဲ့အလွန်နီးကပ်တဲ့နေရာရှင်မရဲ့ဆင်းနေကိုထိန်းတဲ့ဆင်းသိန်းကြီးရဲ့အထံကိုသူသွားတယ်ဟာဆင်းသိန်းကြီးကျွန်တော်မျိုးအလုံးလုံးပြရစီဆင်ချေးပဲကျုံရဘာပဲလုပ်ရကျွန်တော်မျိုးကိုအလုံးလေးပြပါဗျာကျွန်တော်မှအလုံးမရှိလို့ပါသူကသားမအယက်သားလေးလိုပဲလေအဲ့တော့ဆင်းသိန်းကြီးကလည်းတပည့်လိုနေဆိုအာရတယ်မင်းငါစီပါအလုံးလုံးကွာအလုံးခံလိုက်တော့ဒီကောင်မင်းသားရဲ့တက်အပ်တဲ့ပညာရတဲ့မှာဘာပါလဲဆိုရင်စောင်းကောင်းကောင်းတီးတတ်တယ်မလုပ်နဲ့စောင်းတီးတတ်တယ်မနဲ့ခင်အလုံးမလုပ်ခင်အေးရတာလေးဝေလေးလေးရသူကဘာလုပ်လဲစောင်းတန်လေးညင်လေးတီးပြီးတော့တချင်းလေးဆိုးပြီးတော့မနဲ့ခင်းလေးကိုအားလုံးလည်းနာပြောဝဲဖြစ်အောင်သူလည်းပဲအဲ့ဒါအရသာလေးခံမှာပေါ့လေစောင်းလေးတီးနေတော့တနေ့ကျတော့ကာတိကရဲ့မြမတဲ့မင်းကဟာ
ဒီသောင်းတန်နဲ့ဆိုနေတာကောင်းလိုက်တာကွာဘယ်ကဆိုနေကြတာလဲမူကြီးမရနေရှာနှံအစိုးရှင်မို့ရှာကြစမ်းဆိုတော့ရှာရင်အတန်ကြားရလိုက်လာတော့စင်နေရဲ့ဓမ္မတပည့်ခံနေတဲ့ဒီကောင်မင်းသားရဲ့အတန်တိသွားတယ်ကဲမောင်ရလာလားမင်းကိုရှင်မင်းကြီးကမင်းနေတယ်မင်းနန်းတော်နဲ့ဝင်သားကွာနန်းတော်မှာရှေ့တော်သွင်းပေါ့ရှင်မင်းကြီးကမင်းနဲ့မေးပြောကဲတီးသမောင်ကွာမင်းတီးတာဆိုတာလေးငါနားတောင်ရင်လို့ဆိုတော့ဒီကောင်မင်းသားအဲ့မှာချက်ကြနာနာကိုတီးပြီးတော့ဆိုပြလိုက်တာဒီကနေ့ခေတ်စကားနဲ့ပြောရင်ကာတိကရေမင်းကျွေသွားပြီဘာဖြစ်လဲကျွေသွားပြီမောင်ရင်မင်းစင်နေမှာအလုံးမလုံးနဲ့တော့တဲ့မင်းကိုငါရှင်မင်းနန်းတော်ထဲမှာငါရှင်မင်းအတွက်ဖြောပြီးနေရာမှာမင်းကိုငါထားလိုက်ပြီပြိဿရဲ့အတွင်းထဲကိုရောက်မသွားဘူးရှင်မင်းကြီးမအိတ်ခင်ဆိုရင်အိတ်ဖို့ရအတွက်တကားတဲ့အေးချင်းလေးနဲ့တီးပြရတာအဲ့တော့အေးချင်းလေးနဲ့ဒီရှင်မင်းအေးရထားခြင်းဆိုတော့သူလန်းလန်းဆန်းဆန်းတောက်ကိုတချင်းလေးနဲ့ဆိုတီးပြတယ်ကရှင်မင်းကတအားသဘောကျသွားတော့သူတို့နှစ်ယောက်ရဲ့နေထိုင်မှုကအရင်နီးကပ်သွားတယ်ဒီကောင်မင်းသားလည်းဘလောက်တော့ပန်းနဲ့လိမ္မာလဲဆိုရင်လေရှင်မင်းအိတ်တဲ့ချိန်သူကမအိတ်သေးဘူးနောက်ကြမှအိတ်ပြီးရှင်မင်းမထခင်ကြိုထပြီဆိုတော့ကြီးကျုံတို့ရဲ့ဝတ္တရားအတိုင်းကြီးအောင်တခါနဲ့ချစ်ကြအောင်လုပ်လိုက်တော့ဟာရှင်မင်းကြီးရဲ့အနီးနေအစေတော်ဘာဖြစ်သွားပြီအနီးနေအစေတော်ဘာဖြစ်သွားတယ်သူကလည်းအစိုးရတွေကအထာရတအတက်ပညာလေးတက်ပြီးသားဆိုတော့ဒီလိုတဲ့ရှင်မင်းကဘဲသွားတော့အနားမှာထားတဲ့ဒီကနေ့ခေတ်နဲ့ပြောရင် PSO ဖြစ်သွားပြီ။ဘာဖြစ်သွားလဲ။သူ့ရဲ့ကြိုးစားမှုကအဲ့ဒီလိုရောက်သွားတာ။ဒီလိုနဲ့တတိကြတော့ကာတိကရေမင်းကြီးတောကစားထွက်တာ။ဘာလုပ်လဲ။ဘာလုပ်လဲ။တောကစားထွက်မယ်ဆိုဘာလုပ်မှာလဲ။ဒီကနေ့ခေတ်နဲ့ပြောရင်တောပြစ်ထွက်မှာပေါ့ဗျာ။တောကစားထွက်မယ်ဆိုတော့စစ်တီဘူပါရီနဲ့တခါတည်းချန်ရံပြီးတောကစားထွက်တော့ရှင်မရင်စည်းတဲ့ညီရထားကိုဘယ်သူမောင်းရလဲဆိုရင်ဒီကောင်မင်းသားကမောင်းရအဲ့တော့ဒီကောင်မင်းသားတော်ထဲမှာရှင်မရင်ကြီးတခါတည်းတောလိုက်ရင်ပြင်ပန်းလာတဲ့အခါကျတော့ခဲခဲမင်းကြီးဆက်မောင်းမယ်ဆိုမောင်းနေတာဒီကောင်မင်းသားသဘောပေါက်တယ်ကျန်တဲ့စစ်တီတွေရှာလို့မရနိုင်တဲ့လိုက်လို့မလွယ်တဲ့လမ်းကြောင်းနဲ့တခါတည်းညီရထားကိုဒုဆိုင်မောင်းရှင်မင်းကြီးကလည်းတောလိုက်တော့ပင်ပန်းပြီးတော့တော်ပင်ပန်းလာတော့ဟေးမောင်းရင်ဒီကောင်မင်းမြင်တာခဏလေးရက်မှာခဏလေးချွတ်ကြနားကြရအောင်ငါအိတ်ချင်နေဟာရပါတယ်ရှင်မင်းကြီးအကြီးကောင်းကောင်းလေးမှာနောက်ကဘယ်သူမှမပါတော့မင်းကြီးနဲ့သူနဲ့နေအောင်လေမြင်တော့ကြာနာချွတ်အဲ့အကြီးလေးမှာမလုပ်လဲဆိုဒီကောင်မင်းသားကအရှင်မင်းကြီးကျွန်တော်မျိုးရဲ့ပေါင်ပေါ်မှာပဲအိတ်ပါဒီနေရာမှာအိတ်စရာဒါပဲရှိတော့လေရှင်မင်းကလည်းပင်ပန်းနေတော့အခါနဲ့ဒီကောင်မင်းသားရဲ့ပေါင်ပေါ်မှာအိတ်လိုက်တာနှစ်ချမ်းကြိုက်ကိုအိတ်နေတာနေ့ကြာအိတ်နေတဲ့အချိန်ဒီကောင်မင်းသားပြိဿရင်ထဲမှာတခါတည်းတန်မုံနဲ့ရိုက်တာဆိုလို့စွဲနေတဲ့တန်ရက်ကနည်းနည်းလေးမှမဟုတ်ပဲပြိဿနေ့ကြာနဲ့သူ့ရဲ့ပေါင်ပေါ်မှာအိတ်နေတဲ့ကာတိကရေပြမတမင်းကြီးကိုကြည့်ပြီးတော့ဒီကောင်မင်းသားရဲ့စိတ်ထဲမှာဖြစ်နေပြီဘာဖြစ်မလဲပြိဿမေတ္တာတွေဖြစ်မဲ့ထင်လားဒေါသတွေဖြစ်မဲ့ထင်လားဆမ်းမဲ့ဘာတွေဖြစ်မလဲကိုလေးနိုင်ဘာတွေဖြစ်မလဲဒေါသတွေဖြစ်နေဟိုရှင်မင်းရဲ့မျက်နှာကြည့်လိုက်တစ်ထွာလောက်ပဲကွာတော့လေပေါင်ပေါင်အိတ်နေတဲ့မျက်နှာဒီလိုကြည့်ရမှာအဲ့တော့ကြည်စမ်းငါတို့ရဲ့တိုင်းပြည်ကိုသိမ့်ပိုင်ပြီးတော့ငါတို့ရဲ့စစ်တီဘဝမြောင်များစွာကိုတတ်ခဲ့တဲ့မင်းငါတို့ရဲ့တိုင်းပြည်စီစဉ်ဥစ္စာကိုအပိုင်သိမ်းခဲ့တဲ့မင်းငါရဲ့အဖေနဲ့အမေကိုတဲ့ရိုက်နှက်တပ်ပြန်ရုံမှာကအယောက်အလောင်းကိုတော့မှ၄ပိုင်းပိုင်းခဲ့တဲ့မင်းမင်းလည်းရောက်ပြီမင်းကငါတတ်ဖို့လွယ်လေးပဲမင်းလည်းရောက်ပြီငါရဲ့အနစ်နဲ့လာရင်ထဲမှာခံစားခဲ့ရတဲ့ခံစားချက်တွေငါအခုမင်းကိုတတ်ပြီးလက်စားချီလို့ရပြီဆိုပြိဿကြီးချက်ချင်းဓာတ်ကိုလေထုတ်ဓာတ်ကိုတော့ပြိဿကြီးဓာတ်ထုတ်ပြီးလည်းပဲတစ်ချက်တည်းလိလိုက်ရုံပဲအဲ့ဒီလိုပြိဿကြီးဒေါသအတွေ့လေးနဲ့ဓာတ်ကိုဖြည်းဖြည်းချင်းတို့ဓာတ်အပြင်မထွက်ခင်ဓာပြားလေးအကြံလေးမှာပဲဒီကောင်မင်းသားပြိဿကြီးနားထဲမှာအတန်ကြားလာတယ်ဒါတဒီကောင်ချင်သာဒီကောင်တော်သိချင်သာဒီကောင်အရှိကိုမပတ်တာမရှိပါနဲ့ရတအတော်ကိုလည်းမပတ်တာမရှိပါနဲ့အဖိစကားလေးကြားပြီ
ချက်သားတဲ့မိမိကိုယ်ကိုကြီးပွားလုံးကအရှင်ကိုလည်းမရှုပါနဲ့အတူကိုလည်းမရှုပါနဲ့တခွန်းဟောဒီလောကကြီးထဲမှာတရားနဲ့တရားယံရှိရင်ယံကိုယံနဲ့တုံ့ပြန်လို့ယံဆိုတာမငြိမ့်ပါဘူးယံကိုယံနဲ့မတုံ့ပြန်ပါသာလေယံဆိုတာငြိမ့်ပါလေချက်သားအဖေပြောတဲ့ဒီစကားလေးသုံးခုကိုကြားပြီးတော့ဒီကောင်မင်းသားပြိဿတွေချက်ချင်းငိုင်ကြသွားတယ်ဒါလေးကိုအသာလေးတအိမ်နဲ့ပြန်ထက်ဩငါအဖေနဲ့ငါအဖေတဲ့ဘဝမှာတိုးတိုးလေးခဏလေးနေခွင့်ရပြီရညာတော်လေအဖေရဲ့အပေါ်မှာငါသည်ဘာကျေးဇူးမှဆက်ခွင့်မရလိုက်ပါဘူးအဖေရဲ့အပေါ်မှာလည်းစားစရာနေစရာဝတ်စရာဘာနဲ့မှလည်းငါကျေးဇူးဆက်ခွင့်မရလိုက်ပါလားအဖေကသူ့ကိုနာကျင်လောက်အောင်တေလောက်အောင်ရိုက်နေတဲ့ຢာတွေကနေငါ့ကိုနောက်ဆုံးပြီးခဲ့တဲ့အမွေဆိုလို့ဒီစကားလေးသုံးခုလေးပဲရှိတယ်အဖေပြောခဲ့တဲ့ဒီစကားလေးသုံးခုကိုမှငါကလက်တွေ့လိုက်နာကျင့်သုံးပြီးတော့ဘဝကြီးမပြတ်သားရင်ငါအဖေကိုချီးစူးကမ်းရာရောက်မှာပေါ့ကြည်စံပရိသတ်ရဲ့ဒေါသကိုဘယ်သူရဲ့စကားကဖြေပြီးတာလဲအဖေရဲ့စကားကဖြေပြီးတာဒီတော့အဖေစကားလေးကြံရောက်လိုက်တဲ့အခါကျတော့လောကကြီးအလယ်မှာအသက်ရှင်နေရတော့ကလည်းအဖေကျေးဇူးအမေကျေးဇူးကိုငါမပေးဆက်လို့မရခင်ဘူးမပေးဆက်နိုင်ခဲ့ဘူးဒီအချိန်နဲ့ဟောဒီရှင်မင်းကငါလွယ်လွယ်တတ်လို့ရပြီညာညာတော့လည်းပဲအဖေအမောမှာငါတကယ်ကျေးဇူးသိတဲ့သာကောင်းယရနာကျေးဇူးကိုတကယ်ဆက်တတ်တဲ့သာကောင်းယရနာဖြစ်ဖို့ဆိုရင်တော့အဖေမိတ်နဲ့ယံကိုယံနဲ့မတုတ်ပြန်တဲ့ယံမငြိမ့်ဘူးယံကိုယံနဲ့မတုတ်ပြန်မှယံငြိမ့်မယ်ဆိုတဲ့ဒီစကားလေးကိုငါလက်တွေ့နားထောင်ကျင့်သုံးမှဖြစ်မယ်ဒါလေးကိုပြန်ထည့်လိုက်ပြီသို့တော်ပရိသတ်ရဲ့ပုထုဇဉ်ရဲ့စိတ်ဆိုတာကခဏချင်းပြောင်းလဲမနေဘူးလားစိတ်ကလေးအဖေအတန်လေးကြားလိုက်တော့ဒါလည်းပြန်ဒါအိမ်လေးလည်းပြန်ထည့်ပြီးမယ်လို့ဒီနေနေချာချာအိမ်လေးနဲ့ရှင်မင်းကိုကြည့်ဒေါသကြီးကတလေးလေးပြန်ထွက်လာကွာအကိုစီမံအဝါဒီမံအစီနီမံအာဒီမီဟောဒီမာဒီရှင်မင်းငါတို့ရဲ့တိုင်းပြည်ကိုဖျက်ဆီးခဲ့တယ်သိမ်းပိုက်ခဲ့တယ်ငါတို့ရဲ့စစ်တီဘဝတွေကိုတပ်ဖြတ်ခဲ့တယ်ငါတို့ရဲ့ပိုင်ဆိုင်မှုတွေကိုလည်းသိမ်းပိုက်ခဲ့တယ်ငါအဖေနဲ့ငါအမေကိုလည်းတတ်ရုံသားမကအလောင်းပေါ်တော်မှာလေးပိုင်းပိုင်ခဲ့တယ်အကွာငါဘလို့မှမရပြန်ဘူးဒေါသထွက်လာပရိသတ်ရဲ့ဓာတ်အိမ်တွေကဓာတ်ကိုဆွဲထုတ်ထိုးရင်နဲ့ပဲလေနှလုံးသားကအဖေပေါ်မှာတန်ဖိုးထားတဲ့ကျေးဇူးသိတဲ့စိတ်ဓာတ်ချက်ချင်းကိုပရိသတ်ရဲ့တက်လှမ်းနိုင်တယ်လို့ဖြစ်ပြီးတော့စောစောလိုပဲခြေသာအတူကိုမရှိပါနဲ့အရှင်ကိုလည်းမရှိပါနဲ့ယံကိုယံနဲ့တုံ့ပြန်ရင်ယံမငြိမ်းပါဘူးယံကိုယံနဲ့မတုံ့ပြန်ပါသာလေယံငြိမ်းပါလေဆိုတဲ့အဘိစကားလေးကြားပြန်တော့ဘုဒ္ဓကလိုတွေးပြီးတော့အဘိတမလွန်ဘဝကနေသူစကားနားမထောင်လို့ကျေးဇူးမသိတဲ့တမ်းမကြီးပဲဆိုအဘိစိမကောင်းဖြစ်နေလိမ့်မယ်ငါလည်းပဲအဘိကျေးဇူးကိုသိတာသိမဆက်တဲ့တမ်းမဖြစ်နေမယ်မလုပ်သေးပါဘူးပရိသတ်ရဲ့ညံပြောကြဆိုဒေါသကိုထွက်လာတဲ့ဓာတ်ကိုထုတ်လိုက်အဖိစကားကြားလိုက်ပြန်သွင်းလိုက်နဲ့သုံးချိန်သုံးခါဖြစ်နေတဲ့အချိန်အဲ့ဒီအချိန်မှာပဲတကားရဲ့ခေါင်းပေါင်ပေါ်မှာခေါင်းအိတ်နေတဲ့ရှင်မင်းကြီးလေပြက်ဆိုအလက်တပြားထထိုင်ပြီးတော့ချွေးချွေးပေါက်နေတဲ့မျက်နှာလေးပြက်ပြီးဟာရှင်မင်းကြီးဘာဖြစ်တယ်လဲဟာဘာဖြစ်ရမလဲမင်းသားရဲ့ဘာဖြစ်ရမလဲငယ်ကြုံကြီးပေါ့ဘာဖြစ်လို့လဲဟာငါအိမ်မထဲမှာလေဒီဂတိကောသလမင်းရဲ့သားဒီကဟုဆိုတဲ့မင်းသားကလေမင်းငါအဖေကိုတတ်ခဲ့တာငါအမေကိုတတ်ခဲ့တာငါတို့တိုင်းပြည်ကိုဖျက်ဆီးခဲ့တာမင်းကိုလည်းငါတတ်မယ်ဆိုပြီးတော့ဟာငါကိုတန်လျက်ကြီးနဲ့ချိန်ထားလို့ဓာကြီးနဲ့ချိန်ထားလို့ငါလမ်းပြီးတော့လို့တာပြိဿရဲ့သူကအိမ်မက်မှတ်တာတကယ်တော့အတက်ဖြစ်မနေဘူးလားအဲ့ဒီအခါကျတော့တခါပြန်ပြီးတော့သူ့အလဲကြမှာကြောက်ရသလားဆိုတဲ့စိတ်ကဝင်လာမှာပေါ့လေအဲ့ဒီအခါကျတော့ဒီဂတိကောသလမင်းရဲ့သားဒီကအောင်မင်းသားဒေါသအရှိန်တက်တယ်ရှင်မင်းရဲ့တို့အရင်တော့ရှင်မင်းရဲ့ဒါရောင်ကြီးပွေနေမှာရှင်မင်းရဲ့တခါလေဥကောင်းကသပင်ကိုအားရပါရဘယ်ဘက်နဲ့ဆုပ်ပြီးတော့လေလက်တစ်ဘက်ကဘယ်ဘက်နဲ့သပင်ကိုအားရပါရဆုပ်ပြီးတော့ဥကောင်းကိုတင်းနေအောင်ဆွဲထားတယ်ပြီးတော့မှလက်ထဲကဓာတ်ကိုထုတ်ပြီးတော့မင်းကြီးအိမ်မက်မဟုတ်ဘူးတကယ်ဖြစ်နေတာ
အရှင်မင်းကြီးပြောတဲ့ဒီဂီဒီကောသလမင်းရဲ့သားဒီကောင်မင်းသားဆိုတာတရားမဟုတ်ပါဘူးကျွန်ုပ်ပါပဲအရှင်မင်းကြီးပြန်စဉ်းစားကြည့်စမ်းကျွန်တော်တို့ရဲ့တိုင်းနိုင်ငံကိုဖျက်ဆီးပြီးတော့သိမ်းပိုက်ခဲ့တယ်ကျွန်တော်တို့ရဲ့စစ်တီဘုံမာတွေကိုတပ်ဖြတ်ခဲ့တယ်ကျွန်တော်တို့ပိုင်ဆိုင်တဲ့စစ်တီဥစ္စာတွေကိုသိမ်းယူခဲ့တယ်နောက်ဆုံးပြန်ကျွန်တော်ရဲ့အဖေနဲ့အမေကိုတော့အရှင်မင်းကြီးတတ်ရုံနဲ့မဟုတ်ဘူးအလုံးလုံးဖြောင်းဖြောင်းမထားဘူးလေးပိုင်းပိုင်းခဲ့တဲ့အထိခမည်းကြီးရုပ်မာခဲ့တာလေခမည်းကြီးကအခုကျုပ်တတ်ဖို့ပဲရှိတော့တယ်ခမည်းအတွက်လက်စားချေဖို့ကျုပ်ဒီကိုခေါ်လာတာပရိသတ်ဒေါသမအပြည့်နဲ့တခါတည်းသပင်ကိုဆွဲပြီးတော့ဓာတ်ကိုထုတ်ထားတဲ့အချိန်ခေါ်သလားမင်းကာတိကရေမင်းတခါတည်းသူ့အလဲကျတော့ကြောက်လိုက်တာလက်ဥတွေပြပြကြီးဒီကောင်မင်းသားရဲ့ရှိမှရှင်မင်းကပြန်ဥချပြီးတော့ဟာမောင်ရင်မလုပ်ပါနဲ့ကွာမှန်ပါတယ်မင်းမျိုးကလည်းငါအကုန်လုံးဒုံကျူးခဲ့ပါတယ်ပြီးတာလေးလည်းပြီးပါစေတော့ငါ့ကိုချမ်းသာပေးပါကွာငါ့အသက်ကိုချမ်းသာပေးပါရှင်ဘီဥတွေချပြီးတော့ချွေးသည်ချွေးပေါက်တွေကြတောင်းပန်နေတဲ့အချိန်ပရိသတ်အဲ့ဒီအချိန်မှာပဲဒီကောင်မင်းသားရဲ့စိတ်ကပြန်ပြီးတော့နုညံ့သွားပြီ။အော်အဖေပြောနေတဲ့စကားတိုင်းမှာလားဟောဒီမင်းကြီးကငါတတ်လိုက်ရင်ငါကိုလည်းပြန်ပြီးတော့သူ့တပည့်တွေကတတ်အောင်မယ်။အိုးရန်ကဘယ်လိုမှမငြိမ့်နိုင်ပါလား။အဖေပြောတဲ့စကားလေးသုံးခုကိုပြန်လေးကြားရောင်ဒီတခါကျတော့ပြိတ္တကြီးတော်ပြီ။ငါဒီအချင်းချင်းအကကအဖေကြီးစုကိုဆက်မယ်အဖေစကားနားတော်ပြီးတော့ကျင့်သုံးမယ်လို့ဆုံးဖြတ်ခဲ့တာဒီတခါတော့ငါလက်တွေ့ဆုံးဖြတ်မှဖြစ်တော့မယ်။နောက်ဆုံးအချိန်ကျတော့ဒါကိုလုံးဝချဘယ်ဘက်လက်ကရှင်မင်းရဲ့ဦးကောင်းကသပင်ဆွဲထားတဲ့လက်ကိုပြန်လှုပ်ပြီးတော့မင်းကြီးတကယ်တမ်းဆိုရင်တော့ကျွန်တော်ကမင်းကြီးကိုပြန်ပြီးတော့ချမ်းသာပေးဖို့တောင်းရမှာပါအရှင်မင်းကြီးကိုတပ်ဖို့ရအတွက်ကြံစည်လာတဲ့တပ်ဖို့ရအတွက်အခုအချိန်ကြီးရောက်နေတဲ့လွန်ကျူးလိုက်တဲ့ကျွန်တော်ကိုပဲအရှင်မင်းကြီးကအသက်ချမ်းသာပြီးမှဖြစ်မှာပါအာမဟုတ်တာမောင်ရင်တဲ့ငါတရားပါဟုတ်ပါလေဒီတော့အကျွန်တော်ရဲ့ဖခင်မိခင်တို့ရဲ့ကျေးဇူးကုံကိုအာယုံပြုအဘိစကားကိုယင်ထဲမှာထားတဲ့သားတယောက်ရဲ့လိုက်နာကျင့်သုံးမှုကိုတတ်သိပြတဲ့အနေနဲ့ကျွန်တော်အရှင်မင်းကြီးကိုမတတ်တော့ပါဘူး။နောက်အရှင်မင်းကြီးကလည်းကျွန်တော်ကိုဂရိတခုပေးပါ။အရှင်မင်းကြီးရဲ့အသက်ကိုလည်းကျွန်တော်ကချမ်းသာပေးပါမယ်။အကျွန်တော်ရဲ့အသက်ကိုလည်းနန်းတော်ပြန်ရောက်ရင်အရှင်မင်းကြီးကမတတ်ဘူးလို့ချမ်းသာပေးပါ။မင်းကြီးဂရိပေးပါ။ဘယ်တော့မှအသက်ခံရမယ်ရှင်မင်းမပေးဘဲနေမလားဟာပေးပါလေမောင်ရင်ငါ့ကိုမတတ်ပါနဲ့ငါလည်းမင်းမတတ်ပါဘူးဟာရပါလေကွာကမင်းနဲ့ငါနဲ့လက်ဆွဲနှုတ်ဆက်ကြစို့မင်းစားထဲမှာတကယ်ပါတာနော်ဒီကနေ့ကလက်ဆွဲတာတွေကအဲ့တည်းရှိတာဗျာလက်ဆွဲနှုတ်ဆက်ပြီးတော့ဒီကောင်မင်းသားကစိတ်မချသေးဘူးပရိသတ်ရှင်မင်းဆိုတာကတိတ်စိတ်ချတာမဟုတ်ကာတိကရမင်းကိုပြောတာဘာလို့လဲမင်းကြီးဒီတိုင်းတော့မလုပ်နဲ့ကျွန်တော်မျိုးတို့အခုထားခဲ့တဲ့ဂတိစကားလေးကိုသစ္စာမှာဆိုကြစို့တဲ့ပြိတ္တိုင်ဘာပဲလုပ်ရလဲသစ္စာမှာဆိုရတာဂတိတွေမဟုတ်ဘာအထိသွားလဲသစ္စာမှာဆိုလိုက်တဲ့အခါကျတော့မင်းမှာသစ္စာလူမှာဂတိတဲ့ဒီတိုင်းပဲဒါကြောင့်ပြောနေတာကမင်းမှာသစ္စာတရားဆိုရင်ဖောက်ပြန်တာနည်းပါလေအဲ့တော့တယောက်သားငြိမ်းချမ်းရေးရပြီးတော့နန်းတော်ပြန်ရောက်တဲ့အခါကျတော့ကာတိကရေမင်းကြီးနန်းတော်တွေကအကုန်လုံးဟာမင်းကြီးပြန်လာပြီဆိုဝမ်းသာအဲလာပြီးတော့ခစားရတဲ့အချိန်ဟေ့မင်းကြီးတို့ငါတို့သိမဲ့ကြတဲ့ဟောဒီတိုင်းပြည်ကဒီဂိတိကောသလမင်းရဲ့သားဒီကောင်ကိုမင်းသားများတရှိထင်ရှားရှိသေးတယ်မင်းတို့တွေ့မယ်ဆိုရင်ဒီကောင်မင်းသားကိုမင်းတို့ဘယ်လိုလုပ်ကြမလဲကွာငါ့ကိုတန်တော်ပြန်စားနန်းတော်တွေရောက်နေတဲ့ခစားတဲ့မူကြီးမတ်ရာတွေပြောလိုက်တာကဲကိုလေးနိုင်ဘယ်လိုတန်တော်ပြင်ရမယ်လို့ထင်တယ်မျိုးတော်တတ်စီခေါ်ပြမျိုးတော်တတ်စီစမ်းမေမင်းဘယ်လိုထင်တယ်မင်းသာဘူးကြီးမရတဲ့မင်းအမတ်ကြီးပါမယ်ဆိုရင်မင်းဘာရှောက်မလဲကွာမပြောဘူးသူတန်ပိတ်ထားတယ်အဲ့တော့လေမင်းတို့လိုက်မင်းကြိုက်တယ်လေဟိုခေတ်တည်းကအဲ့လိုလူတွေအများကြီးနန်းတော်ထဲမှာတယောက်ကထားကြတယ်အရှင်မင်းကြီးကိုပြဿနာရှာမဲ့ဒီမင်းသားကအပြင်မှာတွေ့ကျွန်တော်မျိုးကလက်ကိုဖြတ်ပြမှာမဲတယောက်ကကျွန်တော်မျိုးကတော့လက်ဖြတ်တော့မဟုတ်သွားလို့လာလို့မရ6ကိုဖြတ်ပလိုက်မယ်တကယ်ဒါစားတဲ့တိုင်ပြောနေတာ
နောက်တစ်ယောက်ကျတော့ကျွန်တော်မျိုးကတော့ဒီကောင်အသက်ရှူလို့မရအောင်နှာခေါင်းကိုဖြတ်ပလိုက်တယ်တယောက်ကတော့ကြားလို့မရအောင်နေရုပ်ကိုဖြတ်ပလိုက်တယ်နောက်ဆုံးတစ်ယောက်ကျတော့ပြိဿရဲ့ကျွန်တော်မျိုးကတော့ကြားပါတယ်ဒီမင်းသားမျိုးဒီမှာတော့မင်းကြီးကိုအန္တရာယ်ပေးမှာပေါ့ကျွန်တော်မျိုးတခါလေးလေပင်ကနေဖြတ်ပလိုက်တယ်ပေါ့ရှင်မင်းမကြိုက်တာပြောရဲလားမပြောရဲဘူးကိုလေးနိုင်လည်းပဲသို့သောပြောသလိုဆိုရင်အဲ့ဒါဒီလက်အမကြီးလို့ဒီလိုပြောမှာဟုတ်လားအဲ့ဒီလိုပြောလဲပြောရအဲ့ဒီပြောတော့ရှင်မင်းကဘာလုပ်လဲမင်းတို့အာလုံးနားတော်ညာဟောဒီငါရဲ့မိမရောက်နေတဲ့ဒီတငယ်ဒီတရားလုံးမဟုတ်ပါဘူးဒီကောသလမင်းရဲ့သာဒီကာဟုမင်းသားဖြစ်ပါတယ်သူလည်းငါဒီတော်ထဲမှာသူ့ရဲ့အသက်ကိုလည်းငါကမတတ်ဘူးချမ်းသာပေးဖို့ရန်ငါရဲ့အသက်ကိုလည်းမတတ်ဘူးချမ်းသာပေးဖို့ရန်အပြန်အလှန်ဂရိသစ္စာတွေထားခဲ့တာဖြစ်တဲ့အတွက်ကြောင့်မင်းတို့ဒီကရှိဒီဂိရိကောသလမင်းရဲ့သာဟောဒီဒီကာဟုမင်းသားကိုလက်ဖြားနေတော့မတို့ရဘူးပေါ့ဗျာညံ့ပြောကြစို့တတ်လို့ရသေးလားရှင်မင်းရဲ့အမေပြီးတော့ပြီအဲ့ဒီမှာအားလုံးရဲ့ရှေ့ကောသလကာတိဂရိမင်းရဲ့မင်းသားကအဖေမှာခဲ့တဲ့စကားလေးကြောင့်ကျွန်တော်မျိုးကိုအသက်ချမ်းသာပေးတယ်လို့ပြောတယ်အဖေမှာခဲ့တဲ့စကားလေးအကျယ်လေးတွေကျွန်တော်တို့ကိုရှင်းပြစမ်းပါဦးဆိုတော့အဲ့ဒီမှာဒီကောင်မင်းသားရှင်းတဲ့စကားလေးမင်းကြီးတဲ့အဖေနဲ့အမေကိုမင်းကြီးရဲ့အမေနဲ့ဟောဒီတိုင်းပြည်ကတလန်းပြီးတလန်းမှာကျိုးနဲ့တုံပြီးတော့ရိုက်နှက်ဆုံးမနေတဲ့အချိန်ကျွန်တော်မျိုးကလည်းအဖေတို့အမေတို့ကိုလွမ်းလို့တွေ့ဖို့လာတဲ့အချိန်အဲ့ဒီမှာကျွန်တော်ကိုမြင်တဲ့အခါအဖေမှာခဲ့တဲ့စကားလေးကခြေသားဒီကောင်ဟောဒီလောကကြီးထဲမှာမိမိကိုယ်ကြီးပွားလို့တဲ့ပုဂ္ဂိုလ်တွေဒီအရှိကိုလည်းမရှုပါနဲ့အတိုးကိုလည်းမရှုပါနဲ့လို့ပြောခဲ့ပါတယ်အရှိကိုလည်းမရှုပါနဲ့ဆိုတာတရားမဟုတ်ပါဘူးတဲ့တယောက်နဲ့တယောက်မကြည်သက်เสียရံညိုးဖွဲ့เสียတွေကိုဒီလူတွေငါ့ကိုဆဲထားတယ်ဒီလူတွေငါ့ကိုရိုက်ထားတယ်ဒီလူတွေငါ့ကိုပြောထားတယ်လို့ရံညိုးတွေကိုဟောဒီထဲမှာနှလုံးသားထဲမှာစိတ်ထဲမှာအရှိကြီးအကြာကြီးသိမ့်မထားပါနဲ့လို့ပြောတာပါရံညိုးတွေကိုအရှိကြီးအကြာကြီးသိမ့်တိုင်းဒီလိုမြင်တိုင်းကိုကလက်စားချီရင်တဲ့စိတ်တွေမပေါ်နိုင်ဘူးနမနဲ့အတူလည်းမရှုပါနဲ့ဆိုတာတွေ့သမျှလူတွေနဲ့ဆက်ဆံနိုင်မှာဖြင့်ခဏလေးတွေ့ပြီးခဏလေးကွဲသွားမှာပဲဂရုစိုက်ကြမလို့ဘူးဆိုပြီးတော့အတူကိုရှုပြီးတော့မဆက်ဆံပါနဲ့မလုပ်ပါနဲ့မပြောဆိုပါနဲ့မေတ္တာကရုဏာအပြန်လန်ထားပြီးတော့ဟောဒီလူနဲ့ငါဒီတသက်လုံးရင်းရင်းနှီးနှီးပေါင်းသင်းရမှာဆိုပြီးတော့အရှိကိုလည်းတွေးပြီးတော့အတူမရှုဘဲနဲ့ဆက်ဆံပေါင်းသင်းမှာဒီလိုပြောတာပါတဲ့ပြိဿရဲ့အရှိကိုလည်းမရှုပါနဲ့အတူကိုလည်းမရှုပါနဲ့သဘောပေါက်ပြီလားတယောက်နဲ့တယောက်တွေ့အတူလေးရှုမနေနဲ့တဲ့အိုးသူတို့ငါတို့ကရေရှည်မှာပေါင်းတဲ့ဆက်ဆံမှာငါလည်းမေတ္တာကရုဏာတွေပေးလိုက်မယ်သူကလည်းမေတ္တာကရုဏာတွေပေးလိုက်မယ်ဆိုပြီးတော့ဆက်ဆံမှာတဲ့ဟိုပြီးပြောက်သွားမှာပဲဆက်ဆံတယ်မလို့တော့ဘူးဆိုရင်မေတ္တာကရုဏာတွေမနေနိုင်ဘူးနေနိုင်တယ်ရံကိုရံနဲ့မတုံ့ပြန်ပါနဲ့ရံမငိမ့်ပါဘူးရံကိုရံနဲ့မတုံ့ပြန်ပါရံငိမ့်ပါတယ်ဆိုတဲ့စကားကလည်းပဲမင်းကြီးနဲ့ကျွန်တော်မျိုးနဲ့တတ်တည်ပဲလေမင်းကြီးကအကျွန်ုပ်ကဟောဒီမှာနှလုံးသားထဲမှာတန်မိုးရိတ်လို့စွဲနေတဲ့ရင်ထဲကတန်ရတန်ချက်ဒီအတိုင်းမင်းကြီးကိုလက်စားချီလို့တတ်လိုက်ရင်ကျွန်တော်ကမင်းကြီးကိုတတ်မယ်မင်းကြီးကိုကြည်ညိုလေးစားတဲ့ပုဂ္ဂိုလ်တွေကအခုပဲတန်တော်တင်နေပြီးကျွန်တော်ကိုပြန်ပြီးတော့တတ်မယ်ကျွန်တော်ကိုလေးစားတဲ့လူတွေကမင်းကြီးရဲ့လူတွေပြန်တတ်မယ်အိုးတန်တရားမဆုံးနိုင်တဲ့ရံမငိမ့်နိုင်တဲ့ပွဲကြီးဖြစ်မှာပေါ့အခုမင်းကြီးကိုကျွန်တော်မျိုးကနေပြီးတော့ရံကိုခွင့်လွတ်ပေးလိုက်တဲ့အတွက်မင်းကြီးနဲ့ကျွန်တော်ရဲ့အကြမှာအခုအေးချမ်းမှုတွေငြိမ်းချမ်းမှုတွေဖြစ်လိုက်တာကျွန်တော်တို့ရဲ့ဘဝဝကြွေးတွေဒီမှာကုံဆုံးပြီးတော့ရံဒီအားလုံးနဲ့ငြိမ်းအေးလို့သွားပါပြီဟုတ်လားမဟုတ်လားဒါကြောင့်ကျွန်တော်ဒီအဖေတို့ရဲ့ဘဝရဲ့နောက်ဆုံးကျေးဇူးဆက်ခြင်းကိုအဖေစကားလေးကိုဟောဒီရင်ထဲမှာနှလုံးသားထဲမှာအမြဲတမ်းထားပြီးတော့လက်တွေကျင်သုံးပြီးတော့အဖေကိုအမေကိုကျေးဇူးဆက်လိုက်တာဖြစ်ပါတယ်မကောင်းလားအဲ့ဒီမှာနေဒီတဲ့ကောင်းတာလေးလာအောင်ပဲဆမ်းမေးအဲ့ဒီမှာမင်းကြီးကနားထောင်ပြီးတော့အိုးတော်လိုက်တဲ့မင်းသား
အသက်အရွယ်ငယ်ငယ်လေးမှာအဖေမှာခဲ့တဲ့စကားလုံးအကျဉ်းအဓိပ္ပာယ်လေးတွေကိုအကျဉ်းရအောင်ဖော်ဆောင်ပြီးတော့ဘဝမှာလက်တွေကျင့်သုံးရင်းနဲ့အဖေနဲ့အမေရဲ့ကျေးဇူးကိုဆက်ခဲ့တဲ့မင်းသားဒီစားလိုက်တဲ့မင်းသားရဲ့မင်းသားကိုကျွန်တော်ပြောပြရစီမင်းသားရဲ့အဖေဒီဂီတိကောသလမင်းပိုင်ခဲ့တဲ့ဟောဒီတိုင်းနိုင်ငံကိုမင်းသားကိုလေမင်းသားတို့စီကသိယူလာတဲ့အတိုင်းမင်းကြီးမင်းသားရောအချွေရအပရိသတ်ရောတခါတဲ့ဘာသာဒိုက်ကအစအကုန်ပြန်ပေးပါမယ်မင်းသားကျွန်တော်လိုပဲရှင်မင်းတပန်းအဖြစ်နဲ့အဲ့ဒီတိုင်းပြည်ကိုပြန်ပြီးတော့အုပ်ချုပ်ပါပြိတ္တိအဖေကျေးဇူးကိုအများကြီးဘုံကိုစကားလေးကိုဘဝနဲ့လက်တွေ့နားထောင်ပြီးဆက်လိုက်တာအဖေရခဲ့တဲ့ယာဒုဂုံသိအကုန်လုံးပြန်ရမသွားဘူးပြန်ရသွားတယ်နောက်ဘဝကုသလားမကုဘူးတော့ဆက်လိုက်တဲ့နေ့မှာပဲ124နာရီပဲအကျိုးကပြန်ရမသွားဘူးလားရသွားလိုက်တာပြိဿရေမပြီးသေးဘူးမင်းသားတပြည်တော်အေးအေးချမ်းချမ်းနဲ့တွဲပြီးတော့ဒုတိုင်းပြည်အပြန်အလှန်ချစ်ချစ်ခင်ခင်နဲ့ဆက်ဆံရမယ်ဒီတော့မင်းသားအတွက်အရေးကြီးဆုံးပုဂ္ဂိုလ်လိုတယ်မင်းသားအတွက်မိဖုရားကောင်းကြီးရှိမှဖြစ်ပါလေဆာမေမင်းတယောက်တည်းရှင်ပြန်လှုပ်ခိုင်းမင်းသွားမလားကိုလေးကခင်ဗျားတယောက်တည်းရှင်ပြန်လှုပ်ရင်ခင်ဗျားလှုပ်ရင်သွားမလားယောမိဖုရားမတော်လို့ရမလားအောင်မလေးအမေကျေးဇူးအဖေကျေးဇူးဆက်လိုက်တာဘလောက်များအောင်ဖို့ကောင်းတယ်အဲ့ဒီမှာတခါတည်းလေရှင်မင်းကကဲမင်းသားအတွက်မိဖုရားကောင်းကြီးလိုတယ်ဒါကြောင့်ငါရဲ့သမီးတော်ကိုမိဖုရားကောင်းအဖြစ်နဲ့တခါတည်းခန့်အပ်ပြီးတော့ထည့်ပေးလိုက်နေတယ်ဗျာဘယ်လိုရှင်မင်းသူလွန်ကျူးတာတွေအကုန်လုံးပြန်ပေးရဆိုတော့နောက်ဆုံးအစ်စ်ဘာပါပါသွားမင်းတို့အစ်စ်ဘာပေးလဲရတယ်သူတတ်တဲ့ရှင်မင်းရဲ့သားကိုရှင်မရဲ့ယာတို့တိုင်းပြည်အကုန်ပြန်ပေးပြီးတဲ့အချိန်သမီးအရင်ကိုမိဖုရားကောင်အဖြစ်နဲ့ပြန်ပြီးတော့ပေးလိုက်တယ်အမေစကားထားလိုက်တော့အဖေစကားကိုလက်တွေ့ကျင့်သုံးပြီးတော့အဖေစကားတိုင်းကျင့်သုံးရင်ကျေးဇူးဆက်လိုက်တာနောင်ဘဝဆိုတာစောင့်စရာလိုသလားဒီဘဝမှာပဲချက်ချင်းကိုအကျိုးပေးလိုက်တဲ့အဖေယာတို့ကိုယ်တိုင်နဲ့ပြန်ရအစစ်အနေနဲ့သူ့အဖေတတ်ခဲ့တဲ့ရှင်မင်းကသူ့သမီးတောင်ပြန်ပြီးတော့ပေးရတဲ့အစစ်ရောက်သွားပြီတဲ့အဲကြောင့်အဲ့ဒီမှာမြတ်စွာဘုရားဒီတရားလေးကိုဘယ်သူ့ကိုအကြောင်းပြုဟောတာလဲဆိုရင်ဂေါတမီကဝီနီးနဲ့သုတ်တန်ဆောင်ယဟန်နေနှစ်ဖွဲ့ခိုက်ရန်ဖြစ်တဲ့ချိန်မြတ်စွာဘုရားကဒီဇတ်တော်ကိုဟောတာခြေသားတော်တဲ့ဟောမမိဘရဲ့နှစ်ပါးကိုဘဝတွေခြားတာတော့မှစကားကိုလက်တွေနားထောင်ကျင့်သုံးရတဲ့ကျေးဇူးဆက်ခဲ့လိုက်တာအမေအဖေရခဲ့တဲ့ရာထုဂုံသိမ်းစည်းစိမ်ဥစ္စာကိုလည်းပြန်ရသလိုစတိမယမိဖုရားတွေတော့မှချီးမြှောက်ထောက်ပံ့ရင်ရခဲ့တယ်။သာမန်လူသားတယောက်တော့ဒီလိုကျင့်သုံးလို့ဒီလိုရရင်မင်းတို့ကငါဘုရားရဲ့ထံမှာခံစားနေတဲ့ဝိနည်းသုတ်တံအဘိဓမ္မာသိတဲ့ငါဘုရားသားတော်တွေပဲငါဘုရားခေါ်တဲ့တရားအတိုင်းခန္တီမေတ္တာလက်ကင်ထားပြီးတော့နေကြမှာပေါ့လို့မြတ်စွာဘုရားအဲ့ဒီမှာယဟန်တွေကိုဒီဇတ်တော်ဟောလို့ဆုံးမတော်မူပါလေ။ရေသာရေဇတ်တော်ပြီးတဲ့အချိန်ဇတ်တော်ပေါင်းလိုက်တဲ့အခါကျတော့အဲဒီတော့ငါအဖေငါအမေဆိုတာတရားပေါ်ပါဝသို့တော်ရဏမင်းကြီးနဲ့မေတော်မာယာဖြစ်ပါတယ်ဒီကဟုသတော်သားဆိုတာအဲဒီတော့ငါဘုရားရှင်ကိုတော်မြတ်ဖြစ်ပါတယ်ဇတ်သိမ့်လိုက်ပါပြီဘာသိမ့်လိုက်ပြီလဲအဲ့တော့အနည်းကျရင်အဖေစကားအမေစကားကိုရင်မာထားလိုက်တဲ့သားရဲ့အမေတို့အဖေတို့ရဲ့ကျေးဇူးဆက်ပုံလေးတွေတို့အလုံးသားသမီးတွေအမေတို့အဖေတို့ပြီးထားတဲ့နားထဲမှာအမြင်နဲ့ကြားနေတဲ့မမိနိုင်တဲ့စကားတွေကိုဘဝထဲမှာလက်တွေ့ကျင့်သုံးပြီးပေးဆက်ရင်တဲ့ပစ္စည်းဓမ္မပေးဆက်တာနဲ့အတူတူပါပဲမကောင်းဘူးလားအလုံးမိဘရဲ့စကားအဖေစကားအမေစကားကိုဟောဒီရင်ထဲမှာနှလုံးသားထဲမှာထားနိုင်၍လက်တွေကျင့်သုံးရင်းနဲ့ကျေးဇူးပေးဆက်နိုင်ကြပါစေလက်တွေကျင့်သုံးပေးဆိုဆက်လိုက်တဲ့ဒီကဟုသရသားလေးတို့ပဲလောကီချမ်းသာပြည့်စုံသလိုလောကုတ္တရာချမ်းသာရနိုင်တဲ့ကုသိုလ်အကျိုးတရားတွေရလိုက်သလိုပါပဲအဲ့ဒီသာလောယတနာသမိနေမာတို့သည်လည်းပဲလက်တွေကျင့်သုံးတဲ့အတွက်လောကချမ်းသာ
သာသနာချမ်းသာကိုစီကိုငါမုတ်ချမသွေးရရပါစေကုန်တော့တည်းဒေတိတံသုဒ္ဓအဗုဒ္ဓေနသုနေတဝဓမ္မဒေသနာအဘိနန္ဒနာစိတ်တေနသာဓုသာဓုတိပါတထာသာရောတရားနာလာကြပါလေမြာရဂရမပေါင်းသူတော်ကောင်းတို့ဒုမေတေသူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုဒ္ဓဗျာဗျာကိုပြီးစွမ်းတော်မူသောဖျားရှင်ကိုယ်တော်မြတ်ကြီး၏တန်တေကံအထံတော်မှဒေတိတံတဆင့်ခံငါဟောကြားအပ်သောဣမဓမ္မဒေသနံမိဘရဲ့ဂုဏ်ကျေးဇူးကိုသိပြီးတော့ဆက်တဲ့နေရာမှာပစ္စည်းဓမ္မနဲ့ဆက်လို့ရသလိုအမေတို့အဖေတို့မှာကြားခဲ့တဲ့စကားလေးကိုလက်တွေကျင့်သုံးပြီးတော့ကျေးဇူးပေးဆက်ရတဲ့ဖြစ်ပါတယ်ဆိုတဲ့အကြောင်းနဲ့ဆက်ရှင်တဲ့မိဘစကားရင်မှာထားပါအမည်ပေးထားတဲ့ဣတရားဒေသနာတော်မြတ်ကိုသူနေတဝါကောင်းစွာယောသိနာကြားကြကုန်မြည်သည့်ဖြစ်၍အဘိနန္ဒနာစိတ်တေနာလွန်သစ်သောရွှင်လန်းဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်အဘိနန္ဒနာစိတ်တေနာဟောဒီကိုရောသူလည်းပဲရှိတဲ့ဝဲနောက်တဲ့ဝဲနဲ့နှစ်ပွဲဟောရတာအချိန်တော်ကြာတယ်ငါတို့လည်းပဲရှိတဲ့ဝဲနောက်တဲ့ဝဲနဲ့သူရှိမှငုတ်တိုးကြီးလေးထိုင်ပြီးတော့ထပြေလို့မရတာသူသိတယ်ဒါတော့သူလည်းတတ်တာငါတို့လည်းကောင်းမညောင်းတဲ့တရားလေးဟောပြီးတော့မြန်မြန်သိပါတော့လားအောင်မလေးမပြီးနိုင်မစီနိုင်တရားကြီးဟောနေတယ်လို့တရားရှိတဲ့ထင်စိတ်ထဲမှာမကြည်မလင်းနဲ့မနက်ဖြန်ဆိုရင်ငါကတော့ဇုံငါမနာတော့ဘူးလိုက်ကပဲနာတော့မယ်ဒါဆိုရင်ငါလစ်လို့ရတယ်လို့မကောင်းတဲ့အတွေ့အကြုံနဲ့များစိတ်ကူးအမာကြီးနဲ့အိတ်ကြမယ်ဆိုရင်ပရိသတ်အဲ့ဒီလိုကြီးတော့မတွေးကြပါနဲ့ဒီတရားမျိုးကဘဝတစ်ကြောင်းလုံးမှာအမိစကားအဖိစကားနဲ့ဆက်တဲ့ကျေးဇူးဆက်ခြင်းကဒါပထမဆုံးဟောတဲ့တရားဖြစ်ပါတယ်ယင်ထဲမှာလည်းပဲဟောခြင်းစိတ်ကြီးကတကယ်ကိုများနေတယ်ကျန်တဲ့သာသမီတွေလည်းပဲအမတ်တမန်တွေအမိစကားအဖိစကားတွေမိထမ်းမှာဆိုတဲ့အတွက်ကြောင့်မေတ္တာတွေကလည်းပူသွားတာဖြစ်ပါတယ်ဒါကြောင့်နဲ့ဒီကနေ့သာဒီတရားကဒီလိုရှိပေမဲ့နောက်တနေ့တရားကတခါတည်းပုံစံဖောက်လိုက်ပါမယ်မနက်ဖြန်နဲ့သမကမှာနှစ်ပုတ်နှစ်ရက်မှတရားလေးတစ်ပုတ်ကိုပဲနှစ်ရက်ခွဲဟောမှဖြစ်တဲ့အတွက်ကြောင့်မကြောက်ပါနဲ့ဒီနေ့ရှင်းသလိုမရှိပါဘူးလို့ရှင်းပြပါတယ်ဒါဆိုရင်နောက်တရက်နှစ်ရက်အတွက်အပြင်းမှန်သိပြီဖြစ်တဲ့အတွက်ကြောင့်နောက်နေကြရင်လည်းငါဘလောက်ရှိချင်းနာအောင်မဲဆိုတဲ့မေတ္တာစိတ်လေးတွေပြန်ကသွင်းပြီးတော့အမှန်လေးတွေပေါ်လို့ကျင့်တတ်ကြပြီဆိုရင်ရလိုက်တဲ့တရားလေးဒူရာရှိတာမတွေ့တော့ပဲနဲ့ရလိုက်တဲ့တရားလေးကိုပဲကြည်ရင်နဲ့ကြည်ရင်လင်းဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်သောသူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်သံကိုဘာသာထားသုံးကြည်သုံးဝါနှုံမြတ်အား၍ကောင်းစွာမသွေကျွေးလိုက်ကြလေကုန်ရာတည်းနောက်နေ့ကျရင်ဒီလောက်မရှိပါဘူးဒီနေ့ကဏိဒန်းကပါတာကိုနောက်နေ့ကျတော့ဏိဒန်းကပြီးသွားပြီဟုတ်လားနောက်နေ့ကြောက်မှဆိုလို့ကိုယ့်ကို discount ချတဲ့ကြောင်ပြောနေတာဟုတ်လားကဲရည်စားကြမယ်အမြဝေမယ်တူတူတုတ်တုတ်လိုက်ဆိုမယ်ဣဒံနောပုံညာအာသဝခယံဝဟံဟောတုအရှင်ဖေယယနေ့ညချမ်းတွင်တပည့်တော်တို့ပြုခဲ့ကြသောအမျက်ဆုံးအလူ
တရားအလှတော်နှင့် တရားသူတော်နှင့် ကုသိုလ်ကောင်းမှု ကုသိုလ်ကောင်း အစွတ်စွတ်တို့သည် စုစုတို့သည် အာသောတရား အတော်တရား ၄ပါး ၄ပါး ကိုယ်ရာဖြစ်သောနိဗ္ဗာန်ကို ပုံညာဖြစ်သောနိဗ္ဗာန်ကို မရရအောင် ရရအောင် ရွတ်ဆောင်နိုင်သည် ရွတ်ဆောင်နိုင် ဖြစ်ပါစေသာ ဖြစ်ပါစေသာ အရှင်မြတ်ဘုရား ရှင်မြတ်ဘုရား ဤကုသိုလ်နှင့် ဤကုသိုလ်နှင့် စတ္တမြတ်ကို သတ္တမြတ်ကို တရှိထင်ရှား တရှိထင်ရှား မိဘဘိုးဘွား ဘုရားဘုရား ဆရာသမားများနှင့် ဆရာသမားများနှင့် ကွယ်လွန်ပြီးသော တော်ပြီးသော မိဘဘိုးဘွား မိဘဘုရား ဆရာသမားများကို ဆရာသမားများကို အစထား စထား၍ ၍30ဘုံ 30ဘုံ ကျင်လေကုန်သော ကျင်လေကုန်သော တတ္တဝါအပေါင်းတို့အား သတ္တဝါပေါင်းတို့အား ကုသိုလ်အမြတ် ကုသိုလ်မြတ် ပေးဝေငှပါ၏ ပေးဝေငှပါ အမြတ်ရကြ၍ ၏ရကြ၏ ဝမ်းမြောက်ဝမ်းသာ ဝမ်းမြောက်ဝမ်းသာ သာဓုခေါ်နိုင်ပြီလျင် သာဓုခေါ်နိုင်ပြီးလင် ကောင်းမြတ်သော ကောင်းမြတ်သော ဘုံဘဝ၌ ဘုံဘဝ၌ ကျမ်းမာချမ်းသာ ဝမ်းမာချမ်းသာ ဝမ်းသာကြသည် ဝမ်းသာကြသည် ဖြစ်ကြပါစေသော ဖြစ်ကြပါစေသော ကုသိုလ်အမြတ်အမြတ်အမြတ်ယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြတ်အမြတ်အမြတ်ယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြတ်ယူကြသာဓုသာဓုသာဓုကဲအားလုံးဖြစ်တဲ့ဤနဲ့ပြည့်ပြည့်စုံစုံနဲ့မိဘကျေးဇူးကိုအာရပါရဆက်နိုင်သူများဖြစ်ကြပါစေဗျာ 6ပဲ ဒါတော့ပြပေးရခြင်းနဲ့ပြ